ဒီဒုတိယပိုင်းအနေနဲ့ဒီဂျူအန်အေပဲထပ်လုပ်ပြီးမှာပါ။ဒါဂျူအန်အေရဲ့ဒုတိယပိုင်းပါ။ကျွန်တော်တို့အမေရိကန်အစိုးရကညီလာခံတစ်ခုလုပ်มาပါ။တကဒိမိုကရေစီကိုအားပေးတဲ့အနေနဲ့ဒီမိုကရေစီနိုင်ငံများနဲ့ဆိုအစည်းအဝေး။ဒီဒီမိုကရေစီကမ္ဘာဒိမိုကရေစီနိုင်ငံများရဲ့ခေါင်းဆောင်များနဲ့ထိပ်တန်းအစည်းအဝေးတစ်ခုကိုကျင်းပมาပါ။ အဲ့တော့ဒီတမနာဂျိုပါရံကသူရွေးကောက်ပွဲကလာမာတွေကဒီကမ်ပိန်းပေါ့ရွေးကောက်ပွဲကမ်ပိန်းရေကရိကဘုံနေနဲ့သူဒီကဘာကြီးမှဒီမိုကရေစီပြန်လဲထွန်းကားအောင်ပြုလုပ်ပေးမယ်ဆိုတဲ့ဂရိကဘုံရှိပါတယ်။အဲ့ဒါကြောင့်သူကကဘာကြီးမှဟိုဒီမိုကရေစီအားပေးတဲ့နိုင်ငံဒီမိုဆီနိုင်ငံများနဲ့ထိပ်တီးအစည်းအဝေး pick ได้ပါดิโดมูซีตะเก้จิ่นตงดิเนี่ยนักงานเตียจอกูตุဖိတ်ทาပါดิดิเนี่ยมาတော့သူอ่ะတော့ออนไลน์ซีวีပဲလုပ်มั้ยเด้နောက်นี่จ่ายเนาะเฟซบุ๊กเฟซซีวีလုပ်มาပို့အဲ့တော့ราကျွန်တော်တို့ဒီ NGO အစိုးရတို့လည်းဒါအခွင့်အရေးတခုပဲအဲ့တော့ออนไลน์ကနေတက်ရမှာပေါ့เนาะ အဲ့တော့အမေရိကန်စူရကားကသူကဒီမိုကရေစီနိုင်ငံမျိုးပဲဥဆောင်ပြီးတော့လုံးမှာဖြစ်တဲ့အတွေ့သူကတရုတ်နယ်ရုရှားကိုမဖိတ်ပါဘူးအဲ့တော့တရုတ်နယ်ရုရှားကစိတ်ဆိုးတော့ပေါ့တဲဝအဓိကစိတ်ဆိုးတာကထိုင်ဝမ်ကိုဖိတ်လိုက်တယ်အဲ့တော့ထိုင်ဝမ်ကိုဖိတ်လိုက်တာဖြစ်တဲ့အတွေ့ဒီတရုတ်က ဒီမူစီကိုဗန်းပြပြီးတော့ထိုင်ဝမ်နိုင်ငံကြီးကိုထိုင်ဝမ်ကြီးကိုဖိရမလားသူတို့ကိုမဖိရမလားဆိုပြီးတော့ဒီသမရဂျိုးဘိုင်တန်ကိုစေစုတယ်ပေါ့တခါရုရှားကကြာတော့လေဒီမိုကရေစီကိုဗန်းပြပြီးသူတို့ကိုမဖိဘူးပေါ့အဲ့တော့ဒီကမ္ဘာကြီးမှာအမေရိကန်ကတွေးခွဲအောင်လုပ်နေတယ်တွေးခွဲနေတယ်ဆိုပြီးတော့ပြန်လဲတုတ်ပြန်နေပေါ့ပြောကြည့်တာကဒီရုရှားအင်ပါယာကြီးပြိုကွဲသွားတယ်လीဒီ1990မှာ အလင်းရိုင်းကြီးပြိုပြီးတဲ့အချိန်မှာဒီရုရှားရဲ့ကွန်မြူနစ်နစ်ကြီးအပြိုကွဲသွားတာပြိုကွဲသွားပြီးတော့ဒီဒီအရှေ့ဥရောပတွေအားလုံး ਨੇ ဒီရုရှားရဲ့ကိုလိုနီခေါ်မှာပေါ့နော်အဲတော့ရုရှားရဲ့ကိုလိုနီလို့ပြောရမယ်ဒီကွန်မြူနစ်နစ်ကြီးပြိုကွဲသွားတဲ့ခါကျတော့ဥရောပမရှိတဲ့အရှေ့ဥရောပကကိုရော့ကရုရှားကဒီဒူယက်ကဘာစီပီကာလာတွေကဒီကွန်မြူနစ်နိုင်ငံတွေနေကွန်မြူနစ်လုတ်ခဲ့တဲ့အရှေ့ဥရောပနိုင်ငံတွေကပိုလန်တို့ Romania ရော Estonia အများကြီးပေါ့ဗျာဒီဒီ Bulgaria ရော Hungary ရောနော်ဒီ Latvia ရော gulu Ukraine ရော Georgia ရောအဲ့အတိုင်းအလုံးကဒီသူနိုင်ငံရင်းမူရင်းနိုင်ငံတွေကတော့ဒီမိုကရေစီနစ်ကိုသူကသူတို့ကကွန်မြူနစ်စနစ်ကိုခံစားခဲ့ရပြီးပြီလीပြီးတော့အာနာရှီစနစ်ကိုခံစားပြရတဲ့အခါကြောင်ကဘာကြီးမှာစနစ်နှစ်ခုပဲရှိတဲ့အခါကြောင်တော့အဲ့တော့အာနာရှင်စနစ်ရဲ့အလုံးပြီးတော့ ရုရှားရဲ့ဒီကွန်မြူနစ်စနစ်ရဲ့အလွန်ဟာတို့ဒီဒီဘိုယူစနစ်ကိုရွေးချယ်ပြီးဒီဘိုယူစနစ်နဲ့ရွေးကောက်ဝဲတွေလုပ်ပီးလာတယ်။လုပ်ပီးလာတဲ့ခါကျတော့အိဂျန်တဆင်မှာအခုလိုတို့ဒီမူဝါဒတူတဲ့ EU ပေါ့နော်။ဦးရောပတမကားကူလည်းတူးချဲလိုက်တဲ့ခါမှာအဲ့ဒီနိုင်ငံတွေကိုတနနိုင်ငံတိုင်းတနနိုင်ငံလက်ခံလာတာ။အဲ့တော့အဲ့ချိန်မှာရုရှားမှာရှိတဲ့ဒီမတရားလုပ်ထားတဲ့ရုရှားပြည်တော်စုကြီးကလည်းပြူကိုယ်တော့တာပဲ။ဒီဘယ်လာရုလိုနိုင်ငံတွေကအစာပေါ့နော်။အများကြီးပေါ့အရှိတူအော်ဒီ အများကြီးပေါ့ဥပက္ကသတန်တို့နော်အခုလိုဆိုဂျော်ဂျီယာတို့ယူကရိန်းတို့ပါပိုကွဲထွက်ကုန်ကြလားသူတို့ကိုသူတို့သူတို့ရဲ့နိုင်ငံတွေညက်တီလာတဲ့ခါကြတော့အဲ့ဒီမှာရုရှားတခုပဲကျန်ခဲ့တယ်။ရုရှားတခုပဲကျန်ခဲ့တော့ရုရှားကလည်းသူ့နိုင်ငံမှာကွန်မြူနစ်နစ်တွေမှအောင်မြင်ဘူးပြောတဲ့ခါကြတော့သူလက်ဒီမူစီလုံးမဲ့ဆိုပြီးရေကောက်ပွဲတွေလုပ်တော့တာပဲရေကောက်ပွဲတွေလုပ်ပြီးတော့အဲ့ဒီချိန်ကမစကိုဘါချောနယ်တွေအဲ့ဒီချိန်ကပေါ်လာတဲ့ဒီခေါင်းဆောင်ပေါ့နောက်ခေါင်းဆောင်တရားဝါဒီတစင်းဒီအဂူရူဘောဒီ ကျိုမိုင်ရှင်းကြီးများလုပ်ခြင်းနဲ့ချက်ကင်ပြပြေးပါတီလိုကောင်းကျိုးဆောင်ပါတီလိုသူတို့ပါတီလေပါတီလေထောင်းပြီးတော့အခုကျိုမိုင်ရှင်းကြီးများပြောနေတယ်ဒီဖွဲ့စည်းပုံကနေပြဒီမိုကရေစီကိုသွားမယ်ဆိုပြီးအာဏာရှင်များအရေးဟိုအရေးချုပ်ထားတဲ့ဒီမိုကရေစီကိုရုရှားကသွားဖို့ကြိုးစားနေတာဒါမဲ့ရုရှားကနေဒီကျိုမိုင်ရှင်းကြီးများကမသိတဲ့တစ်ချက်ကဒီမိုကရေစီစနစ်မှာတရားဥပဒေစိုးမိုးရေးရှိတယ်ဒီမိုကရေစီစနစ်မှာပြည်သူတွေကိုမတရားလုပ်လို့မရဘူးဒီမိုကရေစီစနစ်မှာလွတ်လပ်စွာပြောဆိုခွင့်နဲ့လွတ်လပ်စွာယူတာခွင့်တွေရှိတယ် ပြောချင်တာကငကုရဲကဒီမိုကရေစီဒီကွန်မြူနစ်နစ်ကြီးကြာဆုံးသွားတဲ့အခါမှာတိုက်ပွဲတွေပြူကိုခဲ့တဲ့အခါမှာဒီမိုကရေစီကိုအရင်ချုံပြီးတော့ငကုအမှုအကျင့်တွေနဲ့ပဲဆက်လက်ရက်တည်နေတာ။အဲ့ဒါကိုအမှန်တရားတိုင်းကမ္ဘာကြီးကသိထားတဲ့အခါကြောင့်အဲ့တော့ရွေးကောက်ပွဲတွေရွေးကောက်ပွဲတွေလုံးလာတော့တယ်ရုရှားကသူ့ဘဲနိုင်အောင်ဥပဒေတွေပြင်တယ်လွှတ်တော်ကိုပြင်တယ်အခုဂျိုမိုက်ရှိကြီးများစူးစမ်းနေတယ်လို့ သူ့ရဲ့ရာသပံအာပဲအာနာရယုပ်တွေအမျိုးမျိုးပြင်နေဥပဒေမျိုးပြင်နေအဲသူသမရကိုနခါလုံးလို့မရတဲ့ခါကျဝင်ကြီးချုပ်ဆင်းလောက်လိုက်တယ်အဲအဲ့ဒီအချိန်မှာသူလက်ထပ်မှာဝင်ကြီးချုပ်လက်လူတော့သမရတူတင်နေလိုက်တယ်ပြီးတော့အဲ့ဒီအဲ့ဒီသူသမရလက်ထပ်မှာခုတော့တော့ကိုသူဝင်ပြီးတော့ခဏတော့ရာသပံသမရအုတ်ချလို့ရအောင်ပြင်နေအဲအဲ့ရနေဒီအချိန်မှာတခါရုပ်ကောက်ပုဒီသမရရုပ်ကောက်ပုဒီလုတ်ပြီးဆိုရင်သူ့တို့ပါတီရပဲမတရားနိုင်အောင်မဲခိုးတယ်မဲလေတယ်အတိုက်ခံတွေကိုဖိနှိပ်တယ်ဖမ်းဆီးတယ်လုတ်လုတ်ခွဲမပေးဘူးအကြောင်းမျိုးပြတယ်ပြောချင်တာက ဒီဒီမိုကရေစီကိုအခြေခြုံပြီးတော့ငကိုကွန်မြူနတီအာနာရှင်တွေကပဲအဲဒီဒီဒီမိုစီတကယ်လုံးမဲ့လူတွေကိုနီးမျိုးစုံနဲ့ဖိနှိပ်ထားပြီးတော့နိုင်ငံပြည်မှာလုံးပြီးကဘာကြီးမှာဒီမိုစီသွားတဲ့ပုံစံနဲ့သွားပြတာအဲ့ဒါကိုအမေရိကန်နဲ့ကဘာကြီးကအကုန်သိတယ်ထောက်ပြနေတယ်အဲ့တော့လေဒီမိုစီအတိုက်ခံသမားတွေဖမ်းတဲ့ချိန်မှာဒီပန့်ပေါ်လစ်စီရဒီပရက်ရှာကတိုက်ခံအကောင်ဆောင်နေတဲ့ဘက်ကဒီဘက်အမေရိကန်ကရက်ပြီးခဲ့တယ်လွှတ်တော်တွေမှာဥပဒေတွေပါပြဌာန်းပြီးခဲ့တယ် ကျွန်တော်တိတိတခြားအတက်ခံခေါင်းဆောင်တရားနာမည်နဲ့တော့အမေရိကန်လွတ်တော်မှာဥပဒေတကြခုရှိတယ်အဲ့တော့အဲ့လိုမျိုးတွေဖြစ်လာတဲ့အခါကျတော့အခုဒီမိုကရေစီနိုင်ငံများเนี่ยပတ်သက်ပြီးအမေရိကန်တမန်တော်ကယူောက်အဲ့ဒီထိတိခေါင်းဆောင်ကိုရတယ်ခေါ့မသူကမဖိတ်ဘူးလीသူကဒီမိုကရေစီမဟုတ်တာအယေချုပ်တာအဲ့ဒါကိုသူကအခုစိတ်ဆိုးနေပြီးတော့အမေရိကန်ကကဘာကြီးကိုသူခွဲဖို့လုပ်နေတယ်အမေရိကန်ကကြီးကိုမဆိုင်ဘူးဘာလို့လဲပမှန်တဲ့လူကဒါပဲသူကမှားတဲ့လူကသူကထိလုံငဲ့လုံနေတယ်ပြောတာပဲ delay တခုကဒီအစီဝေဘွဲကိုတရုတ်ရုရှားကိုမပိတ်ဘူးဂျိုမိုင်းရှင်းကြီးတွေကလည်းဒီတရုတ်လမ်းစဉ်ပူတီလမ်းစဉ်ကိုတွားခြင်းနေတာဒီမိုစီဒီမိုစီကိုအကြီးချုံပြီးတော့ဟိုဥပဒေတွေတခုပြီးတခုကိုတို့တို့လိုရာသပံအခုလို့ပေါ့နှစ်ထောက်ရှစ်ကဟိုဒီရွတ်ကောက်ပွဲစစ်နေတာမရတော့ပြပြပြမရမဟုတ်ဘူးမျိုးမျိုးတို့လို့တော့မ ያ တမန်တမလားပဲအို့ချုံမှာတမန်တော်ရွေးစရာမလိုတော့ဘူးဆိုတာလုံးမဲ့ဂါဝေဦးစည်းကြောရမယ်စီမှာဒါမျိုးလွမ်းစင်နေတော့တွားဖို့ကြိုးစားရခဲ့တာဒီမူးစီစနစ်ကိုတကယ်မသွားပဲမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကဒီမူးစီစနစ်အမှန်ကိုသိတဲ့အခါမှာအခုလိုဖြစ်လာတာအဲ့တော့အဲ့ဒီရေကောက်ပွဲမှာအဲ့ဒီကနတော်ကဒီနိုင်ငံတကာညှီလာကန်ပေါ့နော်အမေရိကန်တမန်ကဖိတ်တာအမေရိကန်နိုင်ငံအူဆောင်ပြီးလုံးမှာနိုင်ငံတရယာကိုဖိတ်ထားပြီးပြီတည်ယုံတဲ့ရုရှားမှာပါဘူးအဲ့တော့ ဒေကြရပါကျွန်တော်တို့အန်ဂျီအစိုးရကတာအခွင့်အလမ်းတော်တစ်ခုပဲအဲ့တော့အန်ဂျီအစိုးရကိုဖိတ်လာနိုင်တယ်ဖိတ်လာနိုင်ကျွန်တော်ကလည်းပြောသလိုပဲကျွန်တော်တို့အစိုးရကကနတော့ကဒီဝ osaur တွေလှူလာပြီလေကျွန်တော်မနေ့ကပြောသလိုပဲကုတ်အင်းကြီးကြီးကောက်ကောက်တွေလှူလာမယ်နိုင်ကြီးတွေလှူမယ်ဘောက်ပင်တွေလှူမယ်ဒါတော့နော်ဖက်နယ်တွေလှူတာမျိုးတွေပေါ့နော်အဲ့တော့ကျွန်တော်တို့တွေမှာဒီအခွင့်အရေးတစ်ခုရလာနိုင်တယ်ဖိတ်မဖိတ်တော့ကျွန်တော်လည်းမသိပါဘူး piggy เนี่ยเราเจอรูปแรกก็เหมียวมานักงานนี้เนี่ยก็อนุกิจอโซยาไปเตยมาปุกูเสร็จเลยไปเตยมาแท็กทีขึ้นแล้วปุเรารู้ยายีทั้งมละเตยมาปุอ่อไอ้อะไรตะคุกก็ถ้าทุจาพิษสินมาโหดเต้ทุกคนไม่เพลอสุรีตัวใส่ซูรเตยุกก็รอตัวอ่ะโหตยุกก็รอตัวไม่เตยเอาหลูตัวไม่เบียวป่าวตัวอธิกากาไต้หวันกูเพลอตัวใส่ซูรรัสเซียก็จารอทุกกูไม่เพลอตัวอ่ะดีมูซีนักงานปอทุกกูอ่อตัวเลยยึกกอดปื้นเนี่ยตะละดาปุ ပြသူတွေသူ့ကိုမဲပေးထားတာပေါ့အဲ့တော့ရုပ်ောက်ဝင်းနဲ့တက်လာလာဆိုမဲပေးထားတာဒါပေမဲ့အတိုက်အခံတွေတော့အကိုပန်းနေတာလာထောင်ထဲထိထားလာအကိုစလဲလောင်းတော်တို့အဖြစ်မခံဘူးမျိုးမျိုးစုံ ਨੇ ဖမ်းနေတယ် KGB ကစစ်ထောက်လိုင်းရေးတာအဲ့တော့အမေရိကန်မဖိတ်လို့ဆိုသူကဟိုကမ္ဘာအမေရိကန်ကပဲကမ္ဘာကြီးကိုသွေးခွဲနေတယ်ဆိုတဲ့ပုံစံနဲ့အောက်လုံထိလုံညပြောနေတာအဲ့ဒါလက်ရှိဖြစ်တာကျွန်တော်ဒီနေ့ဒီမကြင်ကျင်းပါမှာဒီဒီစမာပတ္တမပတ္တမကျင်းပါမှာအဲ့ဒီညညလာ간 जी ကျွန်တော်လည်းကျွန်တော်တို့ NUG အစိုးရကတက်နိုင်ပါစေလို့ဆုတောင်းပေးပါလေအားလုံးလည်းဆုတောင်းပေးပါဖိတ်ဖိတ်လာမဖိတ်လာကျွန်တော်လည်းမသိပါဘူးအခုလေဖိတ်ခမ်းရမှာပဲလေအခုလေဖိတ်ခမ်းရမှာပါပဲဒါအမေရိကန်ရဲ့ရည်ရည်ချက်ပေါ့ကျွန်တော်လည်းမပြောတတ်ဘူးအခုนี่ဖိတ်ပြီဆိုရင်တော့ကျွန်တော်ကျွန်တော်တို့နိုင်ငံကဒါဒီမိုကရေစီဒီ NUG အစိုးရပဲလေအဲ့တော့အဲ့တော့ဆိုရင်တော့ကျွန်တော်တို့ကနောက်ထပ်အွန်ဝါရကူပေါ့ အဲလာလီဝကာတတဲ့ຫນ어야ဒီနေ့ဂျွန်အေးအဖွင့်လေးမှာပြေ IC G, IC G ာကြချင်းတာပါဟိုမေကွန်များရှိရင်လေ PP PP ပါပါဒီနေ့ကျွန်တော်အလုပ်ပြရပြတဲ့အတွက်လည်းဖြစ်ကျွန်တော်အလုပ်ဆင်းရမှာပါလေးရစတိုင်းဆင်းရမှာ ACG ICC ကတတ်သိမလုံလောက်နိုင်မှဆိုင်ဘူးခင်ဗျာဒါတရားဝင်ဖြစ်စဉ် process တခုပြအဲဒါကြောင့်ကြာလေ ဒီတေတေမတ်မှုတွေဒီရာဆို့မှုတွေကကြားတယ်ဒီကမ္ဘာမှာလဲကြားပါတယ်အမေရိကန်ရေလုံနေအမလာဘူးလုံရတဲ့တစ်နှစ်ကဖြစ်တယ်ဒီရာဆို့မှုတွေကအခုမှတရားဆိုးတင်မှုပူပြီးဖြစ်ကြာတာကြားပါတယ်ဟုတ်ပါတယ်ဟိုခက်ကတော့ဒါ NDT ကအစိုးရဆို့တော့တော့စအောင်စူကြည့်တဲ့အမှာပေါ့အခုလက်ရှိနေထားရော NGO အစိုးရကတွေ့ရမှာပေါ့ဒါပြည်သူတွေထောက်ခံထားတဲ့အစိုးရလीအဲတော့အခုဆုံးလို့နေတာ အဲ့တော့တို့ကားလေးတစ်ချက်ရွှေ့မှာဘာဖြစ်လို့လဲဆိုတော့မင်းထိုးလာပြီမင်းဆိုတော့မေးခွန်းနေမနီးအောင်မေးခွန်းမေးခွန်းရေးမေးလို့ရပါတယ် သူတော့မိကုန်မမြင်အောင်လေရိုက်တဲ့နေရာကိုကဆွေးတာပါ။နောက်ဘယ်လဲဆိုတော့အမေရိကန်အစိုးရကဒီဒီမိုကရေစီနိုင်ငံများနေပတ်သက်တဲ့ဒီညီလာခံတစ်ခုလုပ်มาပါ။အဲ့ဒီညီလာခံကဒီကျွန်တော်တို့ဒီ ဒီကံဒီမိုကရေစီနိုင်ငံများရဲ့ကပတ်ထိတ်ကြီးနေလာကြမှာဒီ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 မိုကရေစီနိုင်ငံများရဲ့ခေါင်းဆောင်တွေကိုဖိတ်တာပါနိုင်ငံတရားကိုဖိတ်ထားပြီပါ ಬಿ လို့ပြောပါတယ်အမှတရုတ်เนี่ยဒီရုရှားကသူတို့မဖိတ်လို့စိတ်ဆိုးနေတာအထူးသဖြင့်တော့တရုတ်ကထိုင်ဝမ်ကိုဖိတ်လို့စိတ်ဆိုးတယ်ရုရှားကဂျာတော့သူကိုမဖိတ်လို့စိတ်ဆိုးတယ်အဲတော့ဒီရုရှားသမ္မတပူတင်ကအမေရိကန်ကဒီနိုင်ငံတွေအချင်းချင်းမတွဲခွဲ고စူးစမ်းနေတယ်ဗာညာဆိုပြီးတော့ဆွဆွဲတာပါခဲ့ အဲမဲ့တမနာဂျိုးပိုင်တိုင်းအ junit စိုက်ပါဘူး။ဒါတမနာဂျိုးပိုင်တိုင်းကဒီသူရဲ့ရွေးကောက်ပွဲ campaign မ ारे ကဒါကိုပြောထားပြီးသားပါ။ဒါအဘီကဘာကြီးတို့ဒီမူစီပြန်လဲရရှိဖို့ဘောနော်အခုခေလေတမနာဂျိုးပိုင်တိုင်းလက်ထပ်မလဲအာနာသိမ့်မှုတွေကသုံးနိုင်ငံလုံးဖြစ်လာတဲ့ခါကြတော့ကဘာကြီးကဒီလက်နဲ့နဲ့စစ်တက်ကအာနာသိမ့်နာကြီးကိုလေးထားလို့ဖြစ်သွားမှာဆိုတဲ့အတွက်ဒါဒီလိုမျိုးညီလာခံတွေပါသူတို့ပြောကြမှာပေါ့။အဲကျွန်တော်တို့ အန်ယူဂျီဆိုရရာလဲဒီခွေကြီးကိုဖိတ်ရနိုင်တာပို့ဒါကိုကျွန်တော်ဆိုလို့ခြင်းတာပါ။ရာသူ့ကိုဗာဒီမှာပြပြနေတဲ့ဒီပြပြတစ်ခုပို့။ဒါလေးကိုကျွန်တော်အများဝိတ်ပြီးခြင်းတာပါ။ဘောဘောဖိတ်ရပြောတာပါကျွန်တော်လည်းမသိပါဘူး။အမေရိကန်အများဖိတ်ခဲ့ရင်အန်ယူဂျီအတဲလို့ရမှာဒါကိုပြောခြင်းတာပါ။ဖိတ်မဖိတ်ကျွန်တော်မသိပါဘူး။ပီကင်းဘောနော်ကျွန်တော်တို့ယူဂျီတွေ damnable ပါကျွန်တော်တို့ကဒီမူဝစီနိုင်ငံကိုတိစောက်ပါလိကျေစုတင်ပါလေကျေစုတင်ပါလေဟိုကျွန်တော်နဲ့တော်တဲ့လူတွေအများကြီးပါတက္ကသိုလ်ကလို့မှလူတိုင်းဝိုင်းကူညီနေကြတာပါကျွန်တော်တို့ကဒီပြင်ပနိုင်ငံကဒီဝင်ရောက်ဆွတ်ဖက်တာဆိုတော့တယ်ကဘာကြီးမှာစဉ်နေတဲ့ခုပဲရှိတာကျွန်တော်လက်ကလက်ခံပါ အာနာရှင်စနစ်နဲ့ဒီမိုကရေစီစနစ်ပဲအဲ့တော့ကျွန်တော်တို့စီပွားရေးလုပ်ရင်မိတ်ဆွေသင်ငင်းချင်းတွေလိုအပ်တယ်လို့ပဲကျွန်တော်တို့စီပွားရေးသွားရင်အဆက်အသွယ်ကွန်တက်တွေလိုအပ်တယ်လို့ပဲကျွန်တော်တို့ဒီမိုကရေစီစနစ်ကိုသွားဖို့ဆုံးဖြတ်ထားရင်ဒီမိုစီနိုင်ငံများနဲ့ကျွန်တော်တို့မာမေးလိုရမှာမိတ်ဆွေဖွဲ့ရမှာဒါအမှန်တရားပဲသာဆွတ်ဖတ်တာမဟုတ်ပါဘူးတို့တွေလည်းအာနာရှင်များလည်းတို့တွေအာနာရှင်များနဲ့မိတ်ဖက်လုပ်တာပဲအာနာရှင်များကိုအားကိုးနေတာပဲလေဒီနည်းပဲကြည့်ဂျိုပိုင်ရှင်ကြီးများဒီအာနာရှင် လူတင်းစီကရေလုံးတော့နေတာခဲ့။အဲ့ဒါကဟိုနှစ်ဖက်ပဲရှိတာပါဒါလို့ဆိုလို့နေတာ။အဲဒီမိကောကကျွန်တော်ဖြည့်ပြီးမှာပါ။ NUG ကဘုန်းဝင်ပြီးတော့ရတဲ့ပြဿနာတွေကိုဘလို့လုံးမလဲတဲ့။နော်။အဲတော့ပြီးတော့ဘီလီယံတွေအများကြီးရောလက်ထဲအရာဖြည့်ပြီးတိုက်လို့မရဘူးလားတဲ့။နော်။အဲဒီအဲဒီအချောင်းယာလေးကိုကျွန်တော်ဖြည့်ရမယ်ဆိုရင် ကျွန်တော်တို့ဒေါ်လာကြီးလုံနေတာဘာတွဲလုံနေတာလေကျွန်တော်တို့ဘာလို့ဒီငွေတွေလုံနေတာလေကိုကုငွေကြီးလာရကိုသိတယ်လေအဲ့တော့ဒီဒေါ်လာကြီးမှာအရေးအကြီးဆုံးကျွန်တော်ရဲ့အဟံတာအခက်ခဲရပါလေအဲ့ဒီခက်ခဲကိုကျွန်တော်တို့ဘာလုပ်မလဲဒါပဲဗောအဲ့ဒီအပြေပဲမှတ်ပါလေဘုတ်ပင်ဝယ်ပါမယ်ဆိုမှဟုတ်ပါတယ်အခုပဲညီလာခံကြီးတက်တော့မယ်ကျွန်တော်တို့သမမ ငါတို့အမှန်တတ် energy.dorozza.paint.dorozza.bopily.thua လောက်ပြောချင်တာအဲ့တော့အားလုံးအားလုံးကိုယ်ရင်ထဲမှာကိုကြည့်တဲ့အတိုင်းပဲဣတရသာပဲလုပ်မှာပေါ့ဒါပဲပေါ့အ धिक ကဒီစင်တီတီကိုကျွန်တော်တို့သွားဖို့အတွက်လိုအပ်တာကိုသေလို့လုပ်မယ်ဒါမို့ကျွန်တော်ပြောတယ်လို့ပဲပြောသင့်မပြောသင့်ပြောပြောချင်မပြောကွင်ဒါတွေအများကြီးစဉ်းစားနေရတာမပြောလို့လေကျွန်တော်တို့ဒီနိုင်ငံကောင်နဲ့အလိုက်လုံနေရပြောချင်တာကနိုင်ငံကောင်နဲ့အတူတန်းတူသွားနေရတာ အဲ့တော့အပြည့်ပဲအဲ့တော့ရပဲဒီလိုပြောနေတာအဲ့တော့မနိကအိဘောင္ကိစ္စလေးကျွန်တော်ပြောတာလေးနည်းနည်းလေးကျွန်တော်ပြောမယ်ဟိုဟိုကျွန်တော်မနိကပြောသွားတယ်ဒီကတ်ပြားတွေကိစ္စနော်ကျွန်တော်ဒီဘောင္ကိစ္စလေးမေးလိုက်လို့ကတ်ပြားတွေကိစ္စကတ်ပြားတွေကိစ္စပြောနေတဲ့ညမှာကျွန်တော်ဒီ gift card တွေပါတယ်ကိုပြောချင်တာမဟုတ်ဘူးကျွန်တော် voucher ကိုပြောချင်တာ voucher တကွခုဈာခံပေါ့ จัดการหลบไปละเยบัตรนําไปย่าได้น่ะดาเววิธีทาผิดเลยเค้าบอกกันว่าโหดีโทรศัพท์สึกแค่ผิดตัวผู้ประจำญูผิดอองบอกอ่ะอ่อโหผิดบ้ามาตัวดิดอลลาร์ตะตันหมู่บ่ทุเข้าย่องไล่หมู่มาตัวจรุง Energy ก็วินๆเนาะตัวย่าพี่ดาอะผิดบ้าก็ตัวผิดเรื่องหลูตัวกุญญีเล่หลูก็กุญญีเจนเนาะผิดบ้าหลูว่าตัวเอพิซองเวรไล่เวรไล่ Energy ก็หลูออโตเมติกย่าต่อไปตะตันอ่ะโค้บสันน่ะกุญญีน่ะだเมเอริ ပြပြပကားဝယ်ပေးတဲ့လူကပြတွေလူကိုကူညီရတဲ့ခါခါကြတော့လွယ်သွားပြီအခုလိုဘန်ကတ်တွေနဲ့ဖြည့်စရာမလိုတော့ဘူးလေဒီနံပါတ်ကိုလှမ်းပြောလိုက်တာနဲ့အဲ့ဒီပေါင်ချာနံပါတ်နဲ့သူ့ဟိုမှာဖောင်ဖြည့်ပြီးဖြည့်လိုက်ရင်ပြတွေရလူလည်းအကူအညီရမယ်ပြပအန်ဂျီကလည်းဒါကိုပြပကားလူတွေကဝယ်ပေးမယ်ဥပမာကိုစလေကဝယ်မယ်ဥပမာဥပမာယုရီယာနေဆိုင်ကလူကဝယ်မယ် तू ကအန်ဂျီကဝယ်လိုက်ပြပတ်စံချီမှာအန်ဂျီကရောင်းပါလေဒီပေါင်ချာကိုဝယ်ပါအဲ့တော့အန်ဂျီကအမကူစားပေါ့ကုစားရောင်းတဲ့သဘောပဲ ဘဒူဝယ်ပေးဝယ်ပေးပဲအချင်းအဘယ်ဝယ်ပေးဝယ်ပေးခရိုမိုနီယားပဲလာလာဝယ်ကြိုက်တယ်လူလောက်ပဲတေချာတော့အဲ့ဒီဘောင်ချာနံပါတ်တတန်းမိုးလတ်ဝယ်အန်ဂျွတ်တတန်းမိုးလတ်ရရောဝင်းဝင်းဆက်ချူရီရှင်းအဲ့ဒါကိုကျွန်တော်သုံးလို့နေတာဒါမျိုးကြီးကအကောင်ဆုံးကြီးပဲအဲ့တော့ဟိုဖြည့်တွင်းမှာကတော့ပြန်ရောက်တဲ့လူကပြင်ရောင်းတဲ့လူကပြည်ကြီးရလို့တော်အဲ့ဒီဘောင်ချာနံပါတ်နဲ့ပတ်စံပို့လို့ခြေမိအဲ့ဒါကအခုခင်တဲ့ဆိုင်တော့အများကြီးပြေလည်သွားပြီပေါ့တရားရကြောင့်ယုံကြည်မှုတွေနဲ့ဘောင်ချာနံပါတ်ရလာပါပေါ့ဒါမျိုးပြောတင်တာဒါကဒါကကျွန်တော်မနေ့ကဆုံးလို့နေတာ ဒီ gift card ဒီဒီ virtual credit card ကိုသုံးပ <laughs> ါလို့ပြောနေတာမဟုတ်ဘူး။အဲ့ရလေအဲ့ဒီဥစားမျိ <laughs> <laughs> ုးအေဘောင်ချာလေးပေါ့တယ်လီဘောစိတ်ကဖြစ်တယ်လို့ရောင်းပြီးလိုက်ရင်ဒါﾞယူရီယားနဲ့စံမဟုတ်သားနေတဲ့လူတွေအကုန်လုံးဥစားတတ်ပါလေ။အရာကမှဒီလိုငှားရှင်တွေအကူညီဖို့မဖြစ်နိုင်ပါဘူး။သူလဲမဖြစ်နိုင်တဲ့ကိစ္စပါ။ဒါကြောင့်ကျွန်တော်ပြောသလိုဟိုကျွန်တော်ရိုရီယားထီဘလို့ထိုးနေရတာ။ ကျွန်တော်မြင်မယ်နော်ရုဒရာဒီဘယ်လိုထုနေရတဲ့ပြည်တွင်းမှာထုနေလောက်မဲ့ပြည်တွင်းမှာနိုင်ငံခြားစင်ကတ်တွေဘယ်လိုသုံးနေကြလဲအေးစင်ကတ်တွေဘယ်ရလာလဲဘယ်လိုသုံးနေလဲဘယ်လိုဝယ်နေကြလဲအဲ့ဒါလေသူတို့ဖမ်းနေတာပဲလीဒါပေမဲ့လွတ်အောင်ရောင်းတဲ့လူကလည်းရောင်းနေတာပဲမဟုတ်ဘူးလားဒါကပြည်တွင်းမှာမောင်းခုဟို GIS တွေဘယ်လိုဝယ်နေကြလဲဥပမာတချို့မောင်းခုစင်ကတ်တွေမောင်းခုတလူပဲပေါ့တို့သူဖြစ်သွားမှာဒါပေမဲ့ ATC ကအန်ဂျီကထုတ်ရောက်လိုက်ပြီဆိုရင်အန်ဂျီကပတ်စံရပြီလားပဲဒါတော့သူဆက်လုပ်ကြမှာပေါ့ ဘွေဂျန်နာကပြည်တွင်းမှာအခုတို့ဘီပီအန်ခံတဲ့ဆင်ကတ်တွေလည်းသုံးနေကြရတာပဲလေဒီတဘောပဲပေါ့ဒီတဘောပဲပေါ့ဒါကစလို့ဂျန်နာဒါမှမဟုတ်ဒါကတော့နီလန်တို့ခုအနေနဲ့စဉ်းစားတာပါဒါကစလို့ဂျန်နာအခုဒီလုံမြောက်နေမြေမှာလည်းဆင်ကတ်တွေသုံးဘယ်ရဆင်ကတ်သုံးလဲယုဒိယာအဲ့တဘောပဲပေါ့ဒါမျိုးဆိုကြင်နာဟုတ်ပြည်တွင်းမှာအခုကျွန်တော်တို့ခင်ဒီတွေကဟုတ်နှလုံးถี่သုံးလုံးถี่ယုဒိယာถี่တွေထိုးနေကြရတာပဲလေ ဒီစီးနုဆုံးသုံးနေရတာပဲနိ။အိုးစင်းစားဘူနီလန်တခုပေါ့နော်ဒါတော့တခြားပြောစရာတွေတော့တက်ကနီကယ်တန်းနေတော့အများကြီးရှိမှာပေါ့။ဟိုဒါတော့유니ကော့နဲ့ဆိုជីကောတော့အပြောင်းလဲဖြစ်တာပေါ့နော်။ဒါကြောင့်တချို့ဒီမှာစာပို့နေရင်ကျွန်တော်ဖတ်မရတာမျိုးအများကြီးပဲ။ဟိုကျွန်တော်က유니ကော့ကိုသုံးတာလေ။ဘာဖြစ်လို့유니ကော့က Google ကိုတ라이ပြဘာသာပြောင်းလို့ရလို့လी။အဲ့တော့သူကြီးသုံးတာရင်ကျွန်တော်တို့ကသူ့လိုဟာကနားမလဲဘူးဒါကြောင့် နေ cool, so country, ာက်တစ်ခုเนี่ยยูนิคอร์นเนี่ยโซจิฮาฟาวตึกก็ปี้แล้วโปสลงนี่ก็เปียงเนี่ยอ่ะครับเนาะถ้าမျိုးที่เราเคยแก้ชื่อน่ะป่ะเหมือนกับยูนิคอร์นตัวเดิมมานี่ปราดโซยูนิคอร์นอ่ะตรงๆเลยอเซมปีเลยเอิ่มมีคงที่อี้ปี้ปิ๊ดอะไรพวกเนาะพี่บงเก้ซ่าก็เลยด่าไปจ้าไก่ไปแล้วสมมยูนิคอร์นแก้ซ่า ဟုတ်ကဲ့ပါဒါမင်းလည်း ਨਹੀਂ ချိပါတယ်ဒါပေမဲ့ဟိုကိုပြီသူအစိုးရဖြစ်တဲ့တဲ့ကိုပြီသူတွေပတ်စံအလိန်ခံရမှာနော်ဟိုစိုးရင်ပါတယ်ကိုပြီသူတွေအနေနဲ့ဖြစ်မှာလဲစိုးရင်ပါတယ်ဒါတွေအားလုံးကိုဒါစိုးရင်ရတာပေါ့နော်ဒါတော့တော့ပြီတော့ ကိုကိုကိုတိုင်ကထုတ်တဲ့ပဇန် ਨੇ ဒီကိုကိုကိုတိုင်ရောင်းလိုက်တာသိကြရတာပေါ့ပြောချင်တာကဟိုကိုကိုတိုင်ကထုတ်ရောင်းတာဖြစ်တဲ့အတွဲဟိုကိုကိုတိုင်ကဒီကိုပဇန်ကိုရတာပေါ့ဒါကိုစလုပ်နေပါဟိုဘာလဲ유니โกကစင်ပြေးပါတယ်ဒါကတော့ဒီဟိုပြီးသူတွေလောက်ပြည့်တဲ့ဆိုရအောင် ကျွန်တ <laughs> ော်ပြောပြပြီးသားပါအခုကပြောရလေခုရသလောက်ပတ်စံနေနေ PDF ကိုထိကြတာဗောအဟာွေကြီးဝန်ကြီးဌာနဖွင့်ထားတာပဲလေကိုယ်ဆိုမေးကျွန်တော်တို့ဒီအမေကန်စုရာကဖိတ်ခဲ့ရင်ကျွန်တော်တို့အဆင်သင့်လုပ်ဖို့အတွက်ကျွန်တော်ဘောပင်တွေມາပြီးပို့ပြီးရတော့မှာဗောမပို့ပြီးပြရမှာတော့ရစသာတို့ကျွန်တော်တို့အဆင်သင့် going to say I'm up. Need to vote ya ba. Senpi ba wa. So, pyo tin pyo thai tae ya dei ko tat san ya lu dei ga pyo ma ba. Ta da ma tu ba nei da aku thi ba ve de maung yin ma marn le da a mya si ba. Ho a mya ji nyin sai ni ja da ba. playlist number 2ကဒီအဆင်မပြေဘ so nice so ူ no all, really, းလားဆိုတော့ပဆက်ပို့ရတာအခက်အခဲရှိတာပေါ့နော်ဟို లై ဖျှင်ဖြင်းပေးရမှာပေါ့ဒါပေမဲ့အများနဲ့ပြည်လာတဲ့ခါကျတော့ဖြင်းရှင်းရခက်မှာပေါ့ဟိုကျွန်တော်ပြောချင်တာကပြည်တော့ပြည်လေသွားမယ်ဒါပေမဲ့ပဆက်ပို့ရတာအရင်ခက်ခဲရှိတယ်ဘန်ဒီကားကိုဒီအကောက်တွေဝင်မလာရင်ဘာမှလုပ်လို့မရဘူးလေအဲ့တော့ဘန်ဒီကလမ်းမီတဲ့ခါကျတော့ဖြင်းရှင်းရတော့မှာပေါ့အဲ့တော့ဒီဒီအခုပို့တဲ့လူကဟို playlist ဆီမှာပါတဲ့ဒီ จมายยิงดีมันบ่เข้าปู่ปัญญาดาမျိုးတွေတော့ဖြีชิ้นหมู่တွေတော့หลบไปยิงတော့ย่าနိုင်น่ะบ่だใบ้เมย์จ๋นอโยสิโลอักแข่แฮนตาดิชิปิโลมาย่าเกยมาย่าเกยปะส่าไม่ซ้อมอูเนาะปรมาอูจ๋นออ่าวอ่ะปูไล่ดิจ๋นอจ๋นอนำเมย์ดูชิจ๋นอจ๋นอกอดแดปะส่าเปียนยอมมาปะส่าไม่ซ้อมมาปล่อยไม่ย่าดาแล้วชีดาห่อบาเดซิงแคปูซาမျိုးว่าတော့อเซียนเปียนไหนเนี่ยเอ้ออ่ะอ่ําเมย์จ๋นอก็แล้วไอ้ล้วမျိုးอาปิเร အဲမဲရနီးပညာကကဲရောရှိတယ်ကျွန်တော်တင်းနေကိုပဆန်ကိုရလာပြီးမှာဒီကျွန်တော်တို့ဘန်နန်ဒီပါမနီးပညာကုမ္ပဏီတခုကိုနည်းပူပေါင်းပြီးတော့ဒီပြပနီးပညာပေါ့နော်ဒီငွေကြီးအနေနဲ့ပတ်သက်တဲ့ဒီအလွဲပြောင်းတွေလည်းခြံချင်တဲ့နီးပညာကုမ္ပဏီနဲ့ပေါင်းပြီးလုပ်ရုံအစဉ်ပြေနိုင်ပါလေလုပ်ဖို့လဲစူးစမ်းနေပါပါစူးစမ်းလို့မပြောပါဘူးဒါပေမဲ့ကျွန်တော်တို့ကဒီငားလာတာကာလာတွေမှာလုပ်စရာတွေကအရန်များတာလေ အိုးမြန်မာနိုင်ငံမှာပဲကြည့်လေ e-government လို့ပြောသူဆွေးနေနေတာဘာလို့ကြာပြီးလဲ။အဲဒီ e-government ကိုအူဆောင်ပြီးလုပ်တဲ့လူတွေတီးတယ်ကျွန်တော်သိတာကနှစ်တော့၁၀နှစ်တော့၂၀တဲ့ကသူတို့ဆွေးနေနေတာအခုယနေ့ထိဒီ e-government ကိုအကောင့်တွေမပေါ်နိုင်သေးဘူး။ ASEAN တွေနဲ့လေ e-government လို့တည်ညွှန်းကြရင်းဘူးကြုတ်တွေပါတွေသူတို့အစည်းအဝေးတွေဒီချိန်လုံးထိုင်နေကြတာ။အဲလောက်မလိုဘူး။အများကြီးဓာရီကပြောစရာဆွေးနေစရာညှိနှိုင်းစရာတွေရှိတယ်။ကျွန်တော်တို့ကတော်တော်ရင်းကာလမှာသူတို့အခက်အခဲမျိုးစုံကနေပြီးတော့အလွယ်ဆုံးဖြစ်အောင်လုပ်ပြီးနေကြတာ။အဲ့တော့ ไอดีอ่ะชื่อเหมือนတစ်ခါတလေじゃနေအ ID ကိုအကောင့်ထဲပို့ဖို့နေရာမှာအခက်အခဲတွေကိုလဲဖြေရှင်းနေရတာပေါ့အဲ့တော့ပြောချင်တာကဟိုအများကြီးပေါ့เนาะတို့လုံးမှာပါလုံးနိုင်ပါတယ်ဒီ sync ID မျိုးကတော့ပိုကောင်းနိုင်တာပေါ့เนาะယူတိုင်းတဲ့တကယ်မหาမျိုးပေါ့ကဂွေတူဝင်ကြီးကျွန်တော်မသိပါဘူးကျွန်တော် ਧੀ တဲ့တော့ဒီတိကျဆေးတွေရဲ့လဲဒီ เวลาไม่เปิบออกเอาบาร์เดอบีหลูๆขนาดอูดิอบีหลูๆยูยูจีนเนี่ยไปอ่ะมาป่ะดิมูสิสง่าปุงดิก็เอน่ะเวะดิฉันบอกแล้วขนาดตรงนั้นน่ะดิปีเบทไชส์คูลตัวล่ะปะเนาะだแม้ปีเบทไชส์ตัวได้เนี่ยมาเลยนักแฟชชูทาวดิเลยရှိသေးတယ်လीအဲ့ဒါကြီးလည်းပါပါတယ် ဟုတ်ပါတယ် UK မှာလည်းတိုင်အောင်ဖွင့်မှာတွေ့ရမှာပါကျွန်တော်တို့တဖြည်းဖြည်းနဲ့ဖွင့်ရမှာပါကျွန်တော်ပြောသလိုပဲဒီပါလီမန်တွေကလည်းသူတို့ဒီမာလေဒီမာတို့ပြောတာကျိုးနီစနေပေါ့ဘျူရိုပေါ့နော်ဘျူရိုကရေစီစနစ်ကြီးရှိတယ်ဘျူရိုကရေစီရန်ရည်ကြီးကဒီ UK နိုင်ငံမှာလည်းရှိတယ်ဒါအင်္ဂလိပ်ရဲ့ဘျူရိုကရေစီအဥွှေကြီးရန်ရည်သာဆိုတော့အမှန်ပဲလက်ရှိကသူတို့နိုင်ငံမှာရှိသေးတယ်ဟိုဒီနိုင်ငံရေးသမားတွေဝင်ကြီးဖြစ်လာတဲ့ဒီအစိုးရဝန်တန်းဒီညှုံမှုညုံကြုတ်တွေ ਨੇ ดิลุดุลุลุนี่ดิจ่างจ๋าริอะสิเวตตุกทุกตัวเองสมิเยตตุกจ๋าโหจ๋าริอะหญีบาอูตรเราดิยงโรงงานนี่มาตรเราเอานี่ออกเฉโรงงานนี่มาเรากูโลจินได้คักคู่กูอะเปียงเลยเลิบบออะโตซอว่าริเปียงเลยกูก็เน่เน่จีจ๋าเลยครับเนี่ยอะราမျိုးดิอะหญีชีดิอะราไอ้นี่จ๋าเนี่ยนี่ผอกถั่วนี่อ่ะบาตรดอรยิงกาลาซอตโจหาริจะช็อกเก็ตนี่ตัวอ่ะบออะตรซัวริเนี่ยแหละหน้าเลซัวเนี่ยปูปองปีนี่ดาริบอเนาะ ကြားရရှိပါတယ်။ဟုတ်လူတိုင်းကဘုံတိုင်းဘုံတိုင်းနဲ့တခါတနိုင်နေဂျင်တာပဲလी။ဟုတ်ဒါပေမဲ့ကျွန်တော်တို့ကပြောလိုွေးသွားမှာပဲ။ဒီဒီမောဒီစနစ်ရဲ့အခြေခံဖြစ်တဲ့ဒီလူတိုင်းရဲ့အတွေးအခေါ်ကိုလက်ခံပါတယ်။ဒါပေမဲ့အဲ့ဒီအတွေးအခေါ်တိုင်းကိုပြည်သူရဲ့အဆုံးဖြတ်ကိုခံရမှာ။ဘုံဝိဒ္ဓိစာကျိုးဝေရတာရန်စီပြေးသွားပြေးဆရာအေဒီအန်ကနေအကောင်းပါတယ်။တို့လုပေးมาပါ။ ဟုတ်လို့ပြမမလို့ပြစရာအကြောင်းမရှိပါဘူးလေကိုလေဒါလိုအပ်နေတာပဲဟောပါတဲ့ဒီဝိုင်လင်ခံရမှာကြောက်တယ်ကျွန်တော်လက်ခံတယ်ဒီကလစ်လောက်တာကကြာတော့လေ YouTube တွေမှာတို့ကလစ်တွေတို့တင်ထားတာရှိတယ်လေဟိုဂိမ်းနဲ့ပတ်သက်တာတွေလည်းရှိတယ်ဂိမ်းနဲ့ပတ်သက်လာရင်ကျွန်တော်တို့သိနာမလဲဘာလို့ကျွန်တော် YouTube သာပြောတာကျွန်တော်တို့ကဂိမ်းကိုမကြိုက်ဘူး တို့ကျွန်တော်တို့က YouTube မှာရှိတဲ့ဒီက Weekly Clip ထင်တယ်။ကျွန်တော်ဆို Weekly Clip ကိုဝင်ကြည့်တယ်။အခုဆိုတော့တို့မောင်းငါဒီနေ့ဆိုမောင်းငါကိုပြင်ညာထားတယ်။ Weekly Clip မှာမောင်းငါလေးဝင်ကြည့်ပါတော့။တို့တို့တိတိတိမျိုးတင်ထားပြီလေ။နောက်ပြီးတော့ဆိုင်းဆရာတွေရဲ့ဒီစကားပြောတာလေးတွေအခုဆိုရင်တို့တို့ဒီဖျားသမိုင်းတွေပေါ့နော်ဒီဘာသာရေးနဲ့ပတ်သက်တဲ့ဒီဖျားစာတွေလည်းတင်ပြီးပေါ့အဲ့ဒါဆိုလူတွေဖွင့်လာပြီ။ဒါမျိုးတွေပေါ့နော်။ဘယ်လို့ဖြစ်လဲအချောင်းရမျိုးကိုတို့တို့တင်ပေးနေတယ်။အဲ့ဒါတော့ Weekly Clip မှာသွားရတာ။ဘယ်ကင်하자တော့ကျွန်တော်ကိုယ်တိုင်နေတင်လာမှာလေ။ ကလေးဒီဘလုံးငယ်တွေပုံ ਨਾਲ လေးမှာပေါ့အဲ့တော့ကျွန်တော်တို့လူကြီးတွေကဒီ week clip ကိုဝင်ပေါ့เนาะ week clip ပေါ့ week clip ဆိုတာကဒီ youtube မှာ week clip ဆိုတာရှိပါလေနေမှသွားပြီးတော့ donate လုပ်ပေါ့เนาะဟုတ်ပါတယ်နှုတ်ရတဲ့အပင်းကြီးယောက်တွေမကားဘူးအမြင့်တွေပါကျွန်တော်တခါကျွန်တော်အပင်းတွေခေခေနဲ့ကျွန်တော်ရိုက်ပြပူတယ်လीအောက်မှာအမြင့်တွေပါအမြင့်တွေပါအများကြီးရှိနေတယ်အဲ့ဒီအမြင့်တွေကိုနှုတ်ပွားအလောအမွန်းကြားနေတာ ရတယ်ပ <laughs> ေါ့နော်။အများကြီးလုပ်နေရတယ်။အော် weekly လေးလုပ်ပြီးသားပါကလစ်တူတူလေးလောက်လုပ်ပြီးပါတာ energy ရနိုင်ပြောဒီထောက်ခံတဲ့လူတွေကလုပ်နေတဲ့တကယ်ရမုန်းမွှေးရှာနေတာပါ။အော်နိုင်ငံအေရီယန်ကတ်ဆိုတာတော့ကျွန်တော်လည်းမပြောတတ်ပါဘူး။ကျွန်တော်မပြောတတ်ပါဘူး။သူတော့ပါဘူး။ကျွန်တော်ခြင်လာတော့ဒီနိုင်ငံသားမှာရှိတဲ့လူတွေကဘဏ်ကပ်ပြားနဲ့ဝယ်လို့ရတာကိုသူပြောနေတာဖြစ်ပါလိမ့်မယ်။အခုဒီတရားတယ်၅00တန်ကအခုကျွန်တော်တို့ဒီ ဘဏ်ကပြရနေတာလေဝယ်လို့ရနေပြီ။ဘဏ်ဒူဘတ်လွှဲရစီရမလို့တော့ဘူးပြောနေတာက debit card ဒီ credit card ညဝယ်လို့ရပြီ။အဲ့လိုတို့ပြောနေတာပါ။ဒီအမီဆုံးမှာဈေးဝယ်သလိုအဲ့ဒါတော့အွန်ဘတ်မင်စီပီအောင်လုပ်ပြီးလိုက်တာ။ဟိုထိုင်းကားเสียရတယ်။ Okay ဟုတ်ပါတယ်။အဲ့ဒါဘဏ်ကပြအောင်ပြောနေတာ။ဟိုကျွန်တော်တို့ online ဈေးဝယ်သလိုပဲလေဘဏ်ကနေဝယ်လို့ရပြီ။အဲ့ဒါကိုပြောနေတာ။ဟိုကျွန်တော်တို့ပထမဆုံးနေရာဆိုရင်ဒါဒီဘဏ်ဒူဘတ်မှာ transfer လုပ်လို့ရတာတရားဒါအဲ့ဒါကိုတို့နောက်နေ့မှချက်ချင်းပြင်ပေးလိုက်တယ်။ဘဏ်ကနေနေဝယ်လို့ရအောင် มันรู้สรอกกาเดียอูจาแกงวยทรานสเฟอร์လုပ်တဲ့ကုမ္ပဏီတွေလူတွေဒါอินเตอร์เนชั่นแนลခင်ဗျာဒါလောကနေหาအများကြီးရှိတယ်အခုဆိုရင်ပဲ C2C2D F ကိုလည်းသုံးပြီလုပ်ရပါတယ်တဲ့ဟုတ်ကဲ့ပါကျွန်တော်ကူရိုင်းကတော့ကိုယ်မသိပါဘူးဟိုသူတို့ဒီလေပြင်ညာပြေးနေတာပဲလीအဲ့ဒါကျွန်တော်တို့ဝင်တော့မှာဒါပေမဲ့ဟိုတေးจาราทุกคนก็ကျွန်တော်တို့အမှန်တကယ်ငွေလှူတဲ့အဖြစ်ရအောင်လေ ဒီတကယ်ကျွန်တော် online ရောအကူကြီးပြတာအေးဈာန်ဈာကန်ဈေးဝိုင်းပိုင်းမဖြစ်ပေါ်လဲလို့အားတာလေအဲ့ဒါကြာတော့ဒေစာစီးစစ်ပြီးမရအောင်တတ်ဆိုင်တဲ့လူတွေကပြင်ညာပြင်ပို့ကောင်းပါလေ။ဒါမျိုးတွေပေါ့နော်။ဟုတ်အခုကလေအထုကြောင့်ကြီးအရမ်းများတယ်။အခုလေဒီဘွန်းစာချုပ်ကိစ္စအလိုဒီရာဖီတကယ်သူတီတို့မှာလေအထုတွေအများကြီးပေါ်နေတယ်လी။ဒီဝိသမဈေးဝိုင်းသမဆိုတာပေါ်မှာပဲ။ဒီနိုင်ငံတွေမှာလေပေါ်တာပဲလိုက်နေနေရတာ။အဲ့ဒါကြီးရောတရိပ်ထားပေါ့။ နိုင်ငံတင်းအချိန်ဒီကဘယ်လိုဖြစ်လာနိုင်မလဲဆိုတော့ကောင်းအောင်ကျွန်တော်တို့စူးစမ်းနေတာပဲလीဒါမှကျွန်တော်ပြောသလိုမုံတိုင်းပဲမနေ့ကကျွန်တော်ပြောသလိုမုံတိုင်းကမုံတိုင်းဘိုဟုကိုတဖြည်းဖြည်းထိလိုက်ပို့ပြီးတော့လေတိုင်လုံပြင်လာမှာပဲဒါပေမဲ့အခုကျွန်တော်အနေထားလဲမုံတိုင်းဘိုဟုကိုမဖြတ်ပဲနဲ့မပီးဘူးဒီတော့အရေးကြီးอ่ะရှောင်လွဲလို့မရပါဘူးဟိုကနော်ဒီဘန်ကက်တိုင်းနေကိစ္စကြီးပြောမယ်ဒီနေ့ကျွန်တော်တို့နိုင်ငံ Black Friday เนาะဒီဥရောပมา Black Friday UK มาဆိုရင် กินยามอู้อู้ซ่านี่บิอมยา겠 ኘት ณีบายซ่ามาดิตะญะเยดิออนไลน์ซียောင်းเว่หาแบล็คฟรายเดย์ไนท์มาตรุซีเว่จ่าတော့မောင်း лайн ဟာบီเลียนနဲ့ជីဘီရောင်းဝါမနော်ဒီနေ့ညဒီဦရပနိုင်ငံမှာခဏကျွန်တော်ပဲငွေငွေပြောင်းငွေလဲဒီဂင်းကျဲဖြစ်မဲ့နေပဲအဲ့ဒီတော့နီးပညာနဲ့ตรุอมยาကြီးဒီออนไลน์ซียောင်းနေကုမ္ပဏီကြီးတွေနေငွေလွယ်လုတဲ့ဈာကန်ကုမ္ပဏီတွေပေါ့နော်ဒါတွေက ဒီသူတို့ကဒီအဇာမာဈေးဝယ်တယ်တို့မိုတက်စကိုဈေးဝယ်တယ်ကျွန်တော်နှိပ်လိုက်တယ်ဥမာတကကူအွန်လိုင်းကဝယ်တယ်ဒါပေမဲ့အဇာကမဟုတ်ဘူးအဲ့လိုဒီငွေကြေးအပြောင်းအလဲလောက်တဲ့ကုမ္ပဏီတက္ကူတို့ဈာကြံလောက်တာအဲ့ဒီကုမ္ပဏီတွေကလုပိနေတာအဲ့ဒါနှီးပညာ ਨੇ တို့ရောင်းစားနေတာဒါကြောင့် UK နိုင်ငံကကဘာမှာ service industry ဆိုတာဒီနှီးပညာတွေကိုပြောတာဒီနှီးပညာတွေကသူတို့မှာကျွမ်းကျင်တယ်အဲ့တော့ဒီညာဆိုရင် UK နိုင်ငံတနနိုင်ငံတွေမှာကိုဈေးဝယ်ကြပါ throw the the a shop ไปเลยบ่เปีย black friday data shopping ลงดะฎญฎญฎดีฎญฎญอกุซ่าเวรนี่บิจนเราติเอาดาญญณีซောင်းเลยบิติฎาဈေးเวรนี่จาบิออนไลน์มาอลุเยอะเวรจาบิဈေးช่อจาบิကိုบิเลียนแน่ជីติฎญฎญฎေကို UK နိုင်ငံမှာไอ้ဒီ bank transfer အပြောင်းလေးကြီးဟိုကျွန်တော်တို့ဘုန်းဝယ်သလိုပဲသန်းနဲ့ជីပြီးတော့အပြောင်းလေးပြထော်မှာဘီလီယံแน่ជីဘီလီယံ3ဘီလီယံတော်တော်အများကြီးအရောင်းဝယ်ပြထားฎญပဲเนาะฎญပဲဈေးအရောင်း ကဘာလုံးဆိုဘယ်တော့ဖြစ်လိမ့်မယ်တွက်ကြည့်ပါတော့ဒီဥစ္စာဒီအလွန်ကြီးမားတဲ့ဒါနီးပညာကုမ္ပဏီတွေကအခုကြီးလိုတယ်အဲ့ဒီဘဏ်တွေဈေးရောက်တဲ့ဒီကုမ္ပဏီတွေကလည်းအဲ့ဒီဘဏ်တွေနဲ့ချိန်ဆထားတာသူတို့ကပစ္စည်းပဲရောင်းလိုက်တာငွေလဲတာကြီးအရလောက်တာဒါဦးဆိုလို့ခြင်းလားဒါနီးပညာပဲအဲ့တော့ဒီ energy ကလည်းအခုဒီဘောမတ်ကဲမှာဒီဥစ္စာပဲပေါ့ငွေပြောင်းကြတော့ကဘာလုံးကဝိုင်းဝဲတဲ့ခါကြတော့တချို့ဘဏ်တွေမှာဒေဉျန်းပြစ်တာဒီဖြစ်မှာပဲလိဒါက โอ้เสร็จเต็มဖြစ်တိတာပေါ့เนาะဒါပြီးမြေလှုပ်ရင်လှုပ်ရင်เนี่ยဒီအတွေ့အကြုံကြီးကြာပါမှာပါတိုက်ကိုစလို့ခြင်းလာဟုတ်ကဲ့ဟုတ်ကဲ့ဒီတောင်ပိုင်းအတိုင်းမှာရမုံကြီးဖြစ်တဲ့လက်မှတ်ထောင်195ကိုပဲတောင် ဒီ time band 裡面ဘုံဘာပေါ့အမှန်ပဲလေဒါကျွန်တော်ပြောတာအမှန်ပဲလေသူကတူကြိုက်တဲ့လူကိုပြောနိုင်ပါလေဒါကတော့ဒီလူတိုင်းကအမြင်မတူတဲ့လူတွေကအပြစ်ပြောမှာပဲလေဟိုကျွန်တော်ကနားမထောင်လို့တည်းမသိပါဘူးကျွန်တော်ကကျွန်တော်ရဲ့အယူအဆလေးတွေကိုကျွန်တော်ချပြတာပဲလူတိုင်းလက်ခံမယ်လို့လဲကျွန်တော်မယုံကြည်ပါဘူးကျွန်တော်ကလည်းတော်တယ်တတ်တယ်လို့လဲမပြောပါဘူး ကျွန်တော်တော်ရတဲ့တဲ့လူတွေအများကြီးပါကျွန်တော်ချပြရတဲ့အားလုံးเนี่ยအတက်နိုင်ဆုံးအချက်လဲမှန်အောင်တွူစားတယ်မှားတာလည်းဖြစ်မယ်ဦးတခါတည်းကကျွန်တော်ပြောတဲ့နံပါတ်တွေမှားနေတာရှိတယ်ကျွန်တော်ပြောတဲ့အချက်လဲတွေမှားနေတာရှိတယ်ကျွန်တော်လည်းပြန်အားထောင်ပြီးပြီးတယ်အဲ့တော့သူတို့ပြောချင်တာပြောပါပေါ့ဒါတော့လွတ်လက်စားသူတို့မှပြောခွင့်ရှိတယ်တေးကြော်တစ်ခုကတယောက်တယောက်ရင်းရင်းကျေးကျေးပြောကြတာကောင်းပါလေဒါပါပဲဟိုသူတို့ပြောရင်လည်းသူတို့သူတို့ပြောပါစီပေါ့ဒါတို့ပြောရပါလေဟို ကျွန်တော်ကတော့မသိလည်းမသိပါဘူး။ဟုတ်အဲ့ဒါဒီန <laughs> ားထောင်လို့လည်းအမှန်တကယ်ကဘာအချင်းမှရှိပါဘူး။ကျွန်တော်ကျွန်တော်အလုံးနဲ့ကျွန်တော်ပြောနေတာနဲ့ဘာပဲပြောမနေကျွန်တော်တို့ကလက်လုံမှပဲဆက်လို့ရတယ်ဘဝပါ။ဟုတ်တကယ်လို့လုပ်နေရတာလေ။မအဲ့တော့ရက်တိဘူးဆိုတာဘယ်လိုမှမဟုတ်ပါဘူး။ပြည်တင်းကလူတွေလည်းနားလဲအောင်တက်နိုင်ဆုံးပြောပြနေပါတယ်။ဒီပြည်ကလူတွေနားလဲတယ်လို့ပဲ ဒါနိုင်စုံ။အော်အတနိုင်စုံမြင်ရတာပဲပြောပြနေတာပါ။ဒီသေး जा တခုကဒီ that outer set they the way အင်းဒီเนးဘာဝင်ဖို့ပဲကြိုးစားနေတာပါ။ဘာကျူးမှလည်းမျိုလိကျမရှိပါဘူး။သေးကြပါလေ။ပြီးတော့ဘဲဖွဲ့စီမှာလည်းမပါပါဘူး။ဘု து နေမှာလည်းသက်သွင်းမရှိပါဘူး။ဘာမှလို့ပြောရင်တော့ဖရီးလန့်ပါ။ ဟုတ်ကဲ့ဒါတော့ပြည်တွင်းမှာတော့ဖြစ်နေပါပါဟုတ်ကဲ့ဒီလွှတ်တော်အမတ်တွေကမဟုတ်ပါဘူးတကဘာလုံးကဟိုချီချူနေတာပါမှန်မှန်မတူတော့ကဘာမှာဒီလောက်တကြဘောဒေါ်လာရေးချေအခုထိတင်ခံနိုင်တဲ့နိုင်ငံမရှိသေးပါဘူးဒါပြည်သူတွေရောင်းဝယ်ပါဒီပြည်သူတွေပြည်သားတွေစီလုံးညီညွတ်မှုနဲ့ဒီဒီမိုဆီစနစ်ကိုဘယ်လောက်ထိလိုချင်နေတယ်ဆိုတဲ့ ပြလောက်ကမ်းတားနေလေဗောနော်ပြလောက်လူချင်းစိတ်ရှိနေလေဆိုတာကကျွန်တော်တို့အဲ့လိုလူချင်းပြီးဆိုရင်တစ်ဖက်ကိုညှိနှိုင်းရနေအထူးပဲလေအဲ့ဒါကကမ္ဘာကြီးကကိုကြည့်ပါလေဟိုကမ္ဘာပြည်သူတွေကတော့ဒါသူတို့မီဒရီးမီဒီယာမှာပါရင်သူတို့တွေးရင်သိမယ်နော်နိုင်ငံရေးအစည်းအဝေးစားတွေလူသိမှာပေါ့တိုးတော့ဟိုအဆိုရဖွဲ့ရည်နိုင်ငံရေးသမားတွေဒီ NGO ဖွဲ့ကြည့်ကြရကောင်းကောင်းသိပါလေမီဒီယာဖွဲ့ကြည့်ကြ ကြည့်လို့ရလေဆိုတာကတော့ဒါတို့သူတ രീ မှာပါမှာတို့လည်းသိမှာပါ။အဲမှန်ပါလေကျွန်တော်ကလည်းပြောသလိုပဲဟိုနားနားမလဲတဲ့လူကဟိုမျက်မှန်စိမ့်တတ်ထားတဲ့လူကမျက်မှန်စိမ့်လေဒါဘယ်လို봐ပြောပြောတို့ကငကူတဲကကိုနားလဲစေခြင်းတဲ့ပုံစံနဲ့ဝင်နာတော့တော့မဟုတ်ဘူးအပြက်ဘယ်လိုပြောရမလဲဆိုတော့နာထောင်းတာပါ။ဟုတ်ပါလေကျွန်တော်ကဟို မသိပါဘူးဘုသူဘာပြောနေမှန်းကိုမသိတာပါနားလည်းထောင်မို့အချိန်လည်းမရပါဘူးဟုတ်နောက်တစ်ခုကလည်းဟုတ်ဥဒချက်သေးတဲ့ပုအင်ဒီနေပဲကိုသိတဲ့ဟာလေးတွေကို share လုပ်ပေးနေတာပါဒါပါပဲကျွန်တော်တို့ဘာယူချက်မှလည်းမရှိပါဘူးသူစရာဟုတ်ဂျိုအိုင်းနောကျွန်တော်တို့ပြောဆိုနေတာဒီအားလုံးက โดนอะไรด้วยเปะปุ๊บหลุดเลยだแม้แม้เลยเยอะเสียอ่ะอัญญ์บ้อเสียอ่ะတော့ရှိတာဗောเนาะဟိုชูทดาวน์တစ်ခုတည်းゃနေပြီးတော့ဒီပြောနေတာမျိုးอ่ะလည်းရှိတာဗောလေဒါတော့လူမျိုးမျိုးပေါ့だแม้အားလုံးဒီကျွန်တော်ပြပြီးသားပါญีဘုံမောင်နှမတွေပါအားလုံးဒီญีဘုံမောင်နှမတွေဘောอ๋ออึจนတ်กูเวเปนနေတဲ့လူလေဒါ तू ก้าวเสียခြင်းလို့เวเปนနေလို့ပဲ ကတော့အယူစားပါတယ်။အဝင်နားတော့မတော်တယ်ဘာလို့ဒီလည်းမသိပါဘူး။ဒါရီလည်းမကြည့်ကြပါဘူး။အိုးတတ္တမရေးကမပြတ်ဘူးဆိုတော့ဗမာလေ။တတ္တမရေးကဒီကျွန်တော်တို့တန်တမရေးဖြစ်တဲ့အတွက်နိုင်ငံေကတန်တန်းရေးတန်မရေးဆတ်ဆန်ရေး ਨੇ ဒီမိတ်ဆွေရှာတဲ့အစဉ်ပေါ့လေ။အိုးဒါမဲ့တန်ရေးတန်မရေးခေးစားပါလေ။တချို့ကအကိုရဲ့သဘောထားအပြောင်းလဲနေဆိုင်နေ ကျိုးစင်ကကုတ်ဘိုလန်မပြောင်းမင်းလည်းသူတို့လိုက်လုပ်ပြီးလို့မရဘူးကျွန်တော်ကနာပြောတယ်ပရင်းစပယ်ကြီးခြင်ကားဘူးလို့အတေနာရဆူလာပါဒေါ်လာ900ဆိုလားဒေါ်လာ900ဆိုရင်2000စီနဲ့တွဲရင်သိန်း100ရချင်တယ်နော်မဟုတ်60သိန်းပေါ့60သိန်းချမှာပါမြန်မာနဲ့အာရှခွန်နိုင်ငံတွေမ ोसी ထိသည်စီးပီးမဖိတ်တာဘာကြောက်လဲဆိုတော့ကျွန်တော်လည်းမသိဘူးခင်ဗျာ เจ้าไม่ใช่หมาปอนเนาะนี่ย่าละบ่มงไนปี้ลีเปลีนี้ลามาบ่มงไนปี้ลีเปลีนี้ลาโอลามาทีเจนรุนายงานกะดิปี้ดูดิกะอะลုံးปี้ทวภีสอยิงเอซิซิဖြစ်มาပါอเนပါใช่มั้ยลิไม่ใช่บ่ล่ะเจนรุไม่เปียวเจนรุก็เลยลูกเตียวไม่ပါเลยอะลုံးปี้ทวยิงเนี่ย အဲ့ဒီရှូតောက်လေကျွန်တော်ဖြီးပေးခြင်း ਨੇ တာတိုက်ဆိုင်မှာပြီဟိုဘုမို့တောင်မစိစသာပါဘူးစိတ်ကြပါကျွန်တော်ပြောစရာရှိတာအ우ကျွန်တော်ပြောမလို့ဟိုဟိုတရားကမီးတယ်အခုအနေအထား ਨੇ ကျွန်တော်တော်လိုင်းကြီးပြီးသွားရင်ရောပြည်တွင်းမှာပဋိပက္ခတွေမကြက်နိုင်ဘူးလားတဲ့တာသူဆူတောက်လေသူရှូតောက်ပေါ့အဲ့ဒီရှូតောက်ကိုကျွန်တော်အမြရင်ကျွန်တော်ဖြီးပေးရစီကြံရယ်နိုင်နေဖြီးချင်းလို့ရမှာ မကြံခဲ့ဘူးလို့ကျွန်တော်မပြောဘူးကြံခဲ့နိုင်တယ်ဒါပေမဲ့ဖြည့်ရှင်းလို့ရမှာအခုကျွန်တော်တို့ဖြစ်နေတဲ့ပြိပခါတွေဖြည့်ရှင်းလို့မရတဲ့အဓိက project တစ်ခုရှိနေတယ်ကြုံမဆိုင်ကြီးပဲတို့ကမဖြည့်ရှင်းကျင်နေတော့တို့ရဲ့အရှင်းကနေကာစီးကာစီးလုပ်နေတဲ့အတွက်ကျွန်တော်နိုင်ငံကြီးငိမ့်ချမ်းကြီးလည်းဘယ်လိုမှမရဘူးတခြားလူမျိုးစုပြဿနာတွေရှားပြဿနာအားလုံးကြီးတို့ကိုယ်တိုင်ကဖန်ပြီးနေပြီးတော့တို့အာဏာရရှိရေးအတွေ့ကိုတို့ကဖျက်မြီးလုပ်နေတဲ့ဘာမှဖြည့်ရှင်းလို့မရလားအဲ့တော့ကျွန်တော်တို့ဒီမူစည်းစနစ်နဲ့ ကျွန်တော်ဒီသွားကျင်နေစနစ်တစ်ခုကိုသွားပြီအဲ့လိုဖြတ်မြင်းမရှိတော့ဘူးဆိုရင်ခဏတို့ကတရောင်းတရောင်းဖြစ်နေတဲ့ပဋိပခါဒီပြေလေသွားမှာအချိန်တန်တာတစ်ခုတော့ပဋိကဖြစ်မယ်ဒါပေမဲ့ဒီပဋိပခါဒီဖြင်းရှင်းလို့ရတဲ့နီလန်းဖြူကိုဆက်သွားပြီးတော့ပြောချင်တာရင်းဆွေးနွေးပွဲမှာဆွေးနွေးလို့ရသွားမယ်အတိုင်းတာတစ်ခုဒီဥပမာဥပမာနော်ဥပမာရှャပင်းနေမှာကြံခဲ့မှာရှャပင်းနေမှာအခြေချင်းတို့ခြားကြမှာဥပမာဒါမင်းကျွန်တော်တာနိုင်ငံလုံးမှာဒီမူစီစနစ်ရပြီတဲ့အချိန်မှာတာနိုင်ငံလုံးမှာရှိတဲ့ နိုင်ငံသူနိုင်ငံသားတွေကိုနိုင်ငံရေးသမားတွေကိုကပတ်တန်တမန်တွေကပါကမ္ဘာအတိုင်းအဝန်းကပါရှမ်းပြည်နယ်ပြည်ပခါဝင်ပြီးဖြည့်ရှင်ပြိမိအဲ့တော့အာလို့ဒီပြည်ထနာပြည်လည်အောင်ဖြည့်ရှင်มาဖြစ်တဲ့အတွက်အဲ့ဒီရှမ်းပြည်နယ်မှာဖြစ်တဲ့ပြည်ပခါလည်းပြီးသွားပါအခုကကြတော့ကပတ်ကြီးကလည်းဝင်မပါလို့မရအောင်သူတို့ကန့်တတ်ထားတယ်ပြည်တွင်းမှာရှိတဲ့လူတွေလည်းဝင်ပါလို့မရအောင်ကန့်တတ်ထားပြီးသူတို့ကအရှိကနေပြီးတော့ကန့်လန့်လုပ်နေတဲ့အတွက်ကျွန်တော်တို့ဖြည့်ရှင်လို့မရပါအဲ့တော့တချို့တွေကမေးတယ်ဒီပြည်ပခါပြီးသွားရင်ကျွန်တော်တို့ပြည်ပခါတွေမကြန့်ကနေခြံကနေတာပို့ ဒါလူလူဒုသားဖြစ်တဲ့အတွက်ဒါပေမဲ့ကြံခဲ့တဲ့ပြိတိပကတိဖြည့်ရှင်းလို့ရမှာအခုကျွန်တော်တို့နေ့60ကြုံနေတာဖြည့်ရှင်းလို့မရတဲ့ပြဿနာဖြည့်ရှင်းလို့မရအောင်အရှိះအကနေကာစီးကာစီးလောက်ပြီးသူတို့ကိုတိုင်ကအ í ပြဿနာဖြစ်အောင်ဖန်တီးထားတဲ့အတွက်ငကုတွေကဒီပြဿနာကိုမဖြည့်ရှင်းခြင်းမူဒီပြဿနာကိုလည်းမဖြစ်ဖြစ်အောင်ဖန်တီးထားတဲ့လူတွေကနေပြီးတော့တိုက်ပြေကိုဦးဆောင်ပြီးတော့အသာယူထားတဲ့ကျွမ်းမိုင်ရှင်ကြီးများကြောင့်ဒီမှာနိုင်ငံဒီပြဿနာဖြစ်နေတာအဲ့တော့ အရာရာဒီမဖြစ်ရှင်းလို့မရစေရမရှိဘူးအခုပဲကြည့်ရိုးရိုးလေးပဲဒီအော်ကာစ်ဘောနောအမေရိကန်ရေအင်္ဂလန်ရေအော့စတေးရှားရေဖွင့်လိုက်တဲ့စစ်စာချုပ်မှာပြည်သစ်ကိုထားခဲ့လိုက်တယ်ပြည်သစ်အကြီးအကျယ်စိုးတာဒါပဲပြည်民ဒီမိုစီနိုင်ငံသမားအချင်းချင်းဘက်တော်သားများအချင်းမိတ်ဆွေများချင်းချင်းကြတော့ဘယ်သူမှစိတ်ကြီးနေတက်ပြီးတော့ရာမဖြစ်ဘူးပြေလျော်နှိမ့်လိုက်တာပြီးသွားတာပဲပြောတင်တာက ပြရည်တော့မကြိုက်တာတွေတော့ရှိနည်းဒါမပြီးသွားရအခုကျွန်တော်တို့ UK ပြည်ပခခလည်းကြည် UK Brexit ကထွက်လာတဲ့အခါမှာအခု EU နဲ့ပြဿနာတွေအခုအများကြီးရှိတယ်။မာတို့ဒီဒီဘယ်လိုပြောမလဲစာချုပ်ချုပ်ထားတဲ့ပုံမှာအငင်းပွားမှုနေလား။ဒါပေမဲ့အဲ့ဒီပြည်တဲ့ ਨੇ UK နဲ့အခုတတော်အဖြစ်တဲ့၅ဘန်းဆက်လီကိစ္စ၅ဘန်းသမားတွေကိစ္စစစ်ပွဲမဖြစ်ဘူး။တယောက်တယောက်လည်းပို့ဆူပဆာမပြောဘူး။ပြေလည်အောင်တို့ညှိတယ်။ပြေလည်သွားတာပဲ။အခုလည်းပြေလည်မှုရှိတာပဲ။အခုဒီ ဒီဒီ၄စီဒုက္ခဒေရဲ့ကိစ္စပြေလည်သွားမှာအချင်းတစ်ခုမှာအခု Belarus မှာအာ Belarus ဟုတ်တယ်မဟုတ်ဗဲလာရုစ်မှာနေဆက်မှာဖြစ်နေတဲ့ဒီဒုက္ခဒေများကိစ္စပေါ်ဒီ immigration visa ပြေလည်သွားမှာမနောသူတို့ဒီပဋိပခါကိုဖြေရှင်းကျင်တဲ့စိတ်ရှိတဲ့အတွက်ဒီအစိုးအစိုးအကြောင်းကိုကျွန်တော်တို့ကနှိမ့်တိုက်ပြီးတော့ကဘာကြီးကဘာရှုတောင်းတဲ့နိုင်ငံတကာဥပဒေများနဲ့ညှိလိုက်တဲ့အခါမှာပြေလည်သွားတာပဲအဲ့တော့အဲ့ဒါကိုကြည့်ခြင်းအဖြစ်ကျွန်တော်ကပြောချင်တာက သုံးရမလို့ဘာလို့ကျွန်တော်တို့ကစနစ်မှန်မှန်သွားမှာဒီစနစ်မှန်မှန်သွားမှာဖြစ်တဲ့တွေကျွန်တော်တို့သွားကြည့်နေ Federal Democracy စနစ်ဒါမှန်သွားပြီဆိုရင်အဲ့ဒီစနစ်ကိုကန့်လန့်တိုက်တဲ့လူတွေအဲ့စနစ်ကိုအငင်းပွားရမယ့်လူတွေအဲ့ဒီစနစ်မှာအဲ့ဒီစနစ်အရာသူတို့ဒီနိုင်ငံရေးအာဏာမရနိုင်တော့တဲ့လူတွေအခွင့်အရေးမရနိုင်တဲ့လူတွေကန့်လန့်တိုက်မှအမှန်ပဲလေဒါအမှန်ပဲလေပြောချင်တာကယနေ့ခေတ်မှာအခွင့်အရေးရခဲ့တဲ့လူတွေကအဲ့ဒီကျွန်တော်တို့သွားကြည့်နေတဲ့စနစ်မှာအခွင့်အရေးမရခဲ့ဘူးသူတို့ကန့်လန့်တိုက်မှအမှန်ပဲဒါမို့အဲ့ဒါကို ကျွန်တော်တို့ဒီနီမန်လမ်းမနေဖြီးရှင်းလို့ရတယ်။အဲ့ဒါအမှန်တရားပါ။ဒါဆိုတော့အမေးတဲ့မိက္ခုန်တကူနဲ့ဆက်ဆက်ပြီးဖြီးလိုက်တာပါ။ပြာကူဆိုလို့နေတာ။အခုဒီနေ့ဖြစ်နေတဲ့ဒီ NC မဟုတ်အဲ့ဒီကိစ္စ။တိုင်းနာတွေအ ती ဆုံးပါ။ ဟိုပြောကြည့်နေတာကဟိုအမမရှိပါဘူးတလိုင်းပြီးသွားရင်လေဒီလက်နက်ကန်ဒီအဲမှာရှိတဲ့ဒီပဋိပခခနည်းလောမှာပါဟိုတရရရအမြင်မတူတာထားဖြစ်လိုက်အဓိကကျွန်တော်တို့ကဟိုကိုခစားနေရတာကိုပုပ်ပိလေးလင်းဆွေးနေပြီးတော့တစ်ပတ်ကနားထောင်ပြီးတော့ဖြည့်ရှင်းရမယ်ဆိုတော့ရှုထုတ်ပြီးပေါ်လာမှလीတပိတ်ကြီးချိန်မှုတကယ်ပေါ်လာမှာ တပြုတ်맞아သူနေဆက်ကိုပိတ်လိုက်တယ်ကျွန်တော်ထင်တာတော့ကိုဗစ်ပဲကိုဗစ်ကြောက်ပိတ်တာတို့သိတယ်ကိုဗစ်ကိုဗစ်ကြောက်ပိတ်တာဒီဥယျာပတ်နိုင်ငံကြီးလည်းပိတ်နေရမှာတပြုတ်မှာပိတ်တာမဟုတ်ဘူးကိုဗစ်ကအလုံးအမတန်အန္တရာယ်များတာเนาะအဲ့ဒါနေပတ်သက်ပြီးကျွန်တော်မနည်းရသက်ဖက်ရတဲ့တိုင်းနှစ်ပတ်ကပြောပြအောင်မယ်အခုတို့အပြင်ပြောင်းတစ်ခုတွေ့ပြီဘော့ဆွာနာဘော့ဆွာနာနိုင်ငံမှာစာတွေ့ရလို့ပြောတယ်လွန်ခဲ့တဲ့ဒီညမ7:00နာရီလောက်မှာစာတွေ့တယ် တုန်းကသွားတွေ့တယ်ပြီးတော့တောင်အာဖရိကမှာထပ်တွေ့တယ်သူတို့ပြောတယ် B B11.45 ဒုလားမသိဘူးဗီရီယန့်အစ်စ်တမျိုးတွေ့ပြီအဲ့ဒီကနေတဆင့် तू ကဒီဟောင်ကောင်ဟောင်ကောင်ကဒီတောင်အာဖရိကကိုတွေ့လေတဲ့လူကသူမသွားခင်တည်းကသူမှကိုကိုဗစ်ပိုနဂေတိအဲ့တော့တောင်အာဖရိကကိုသွားတယ်တောင်အာဖရိကမှာသူနေတယ်အဲ့တော့ तू မပြန်လာခင်လေပြန်မစီးခင်ဟောင်ကောင်ကိုမပြန်လာစီမှာလေ तू နဂေတိပဲဟောင်ကောင်ရောက်တယ်ဟောင်ကောင်ရောက်ပြီးမှ ဒီ क्वार्टर တုန်းကဝင်နေတဲ့အချိန်မှာအပိုပိုစစ်တွေပြီးအပိုပိုစစ်တွေလေပိုးရလေအခုတို့ဘောက်ဆွာနာနိုင်ငံနဲ့တောင်ဖိတီးကာနိုင်ငံမှာဖြစ်နေတဲ့အသွင်အသွင်ကောင်းအသွင်ပြောင်းကျွန်တော်တို့ B11 1.1.0လဲမလို့ကျွန်တော်မေ့နေမင်းနော်အဲ့ဒါတို့ခုမြေထပ်တွေ့တယ်အဲ့ဒါကတို့စောက်ကြည့်နေတယ်အခုကကဘာလုံးဆိုင်ရာဒီကိုဗစ်အသွင်ပြောင်းတွေကိုစောက်ကြည့်နေတဲ့ network ရှိနေပြီအထူးသဖြင့် UK နိုင်ငံကလည်းအဲ့ဒီထဲမှာပါတယ်အဲ့ဒါကိုစောက်ကြည့်နေတဲ့ဒီ UK နဲ့ဆိုင်တဲ့အသက်ပညာရှင်တွေကမနေ့ကတည်းကထုတ်ပြီးပြောတယ် โปรสุยะอินากะถ้าတွေ့တဲ့အတွင်ပြောင်းဟာကျွန်တော်တို့ရဲ့ခနာကူကအလိုလျောက်တုတ်ပြံမဲ့တီဆဲဒီပို့ကပြန်သတ်မဲ့ဟာကအာချင်းေလိုယပြောရင်ဒီပို့ကမနိုင်တော့မှတို့အရန်ဆိုးရင်နေတယ်အဲ့ဒီတည်းမှမှာအခုကာွယ်စည်းတွေကဒီပို့ကမနိုင်တော့မှအရန်ဆိုးရင်နေတယ်ဒါမဲ့တို့ကဆိုးရင်ရှားမရှိဘူးလို့လည်းပြောတယ်တို့အနိမ့်ကစောက်ကြည့်နေတယ်ပြောချင်တာကကိုဗစ်ကိုဗစ် line ကမပြီးသေးဘူး အရ ᱟᱜ တို့တရုတ်နိုင်ငံကောက်ကောင်းတည်တယ်ဘာဖြစ်လို့တည်တယ်လဲဆိုတော့တရုတ်နိုင်ငံတွေလူဦးရေများတယ်ဒီကိုဗစ်ပိုးကလည်းတရောက်ဝင်နေစားရတာလीတရောက်ထိတာ ਨੇ ပြတ်ပါလीတရောက်ထိတာ ਨੇ ဒီပိုးကိုသယ်လာတာဘူးဒါနိုင်ငံခြားကပဲအင်ပုတ်လာပါလीဟိုဒီအဲ့လိုပေါ်ပါလာနေတရောက်တရောက်ပြတ်ပါဘူးသူနိုင်ငံမှာသူစီးပွားရေးပိတ်ရအောင်သူအများကြီးနေတာဘူးလေပြန်ပါသူတိတယ်အခုလဲတို့ဘယ်တော့နေတာတရုတ်နိုင်ငံကဒီဒီကွန်မြူနီနိုင်ငံဖြစ်တဲ့အတွက်ပွင့်လင်းမြင်သာမှုမရှိဘူးလीဘယ်တော့တို့ဆုံးရှုံးနေတဲ့နေတာလေတော့ကျွန်တော်တို့မငြင်းရတော့မသိဘူး ဒီမိုကရေစီနိုင်ငံတွေမှာတော့သူတည်ညာနေတယ်အမေရိကန်ဆိုပွင့်လင်းမြင်သာတာဖြစ်တဲ့အတွက်သူတို့စီပွားရေးဘယ်လောက်ထိတိကျတယ်ဘယ်လောက်ထိနားနေတယ်ဒါတွေအကုန်သူတို့ထုတ်ဖုံပြောနေတာလေ။နောက်ဒီတေဆုံမှုတွေကုဆတ်မှုနှုံးနေရတယ်အမှန်တရားတရင်တွေထုတ်ပြနေတာပေါ့။ဒီကွန်မြူနတီနိုင်ငံအနာရှင်တွေကဘုံဖိတာတော့မသိဘူး။ဒါပေမဲ့အဲ့ဒီအန်ဒီယေကိုသူတို့အရန်ကြောက်တယ်။ကြောက်တဲ့အတွက်သူနေဆက်ကိုပိတ်နေတာ။အခုတဆုဆိုရင်အခုတနည်းရထားတဲ့သတင်းမှဆိုရင်နေဆက်ပြန်ဖွင့်မယ်ကျွန်တော်ထင်တယ်။ဒါချေးလိုက်လားမသိဘူး။အဲ့ဒီ အဲ့ဒီမြို့မတိုင်ခင်အမျိုးပြင်းပါရန်ကုန်ကလာတဲ့ကာသမာတွေကမျိုးပြင်းပါရက်ရမှာအဲ့ဒီမြို့ထဲတော့ပေးမဝင်ဘူးရွှေလီကျင်းတယ်နော်ရွှေလီကိုမြို့ထဲပေးမဝင်ဘူးအဲ့တော့အဲ့တော့ရွှေလီမြို့ကန်ကပဲအဲ့ဒီကာသမာကိုသာယူရမှာပသူတို့အဲ့လောက်ထိသူတို့ကအစီစဉ်နေတာပြောချင်တာကရန်ကုန်ကဒီတနင်္ဂနွေနေ့ကလာမယ့်ကာသမာကိုရွှေလီကျို့ကိုပေးဝင်နိုင်တယ်ရွှေလီရသင့်ပြည်ုံနေဆက်ကိုဝင်မှာသူတို့ကစိုးရိမ်နေတဲ့အတွက်ရွှေလီမျိုးပြင်းမှသူကနေရမဲ့ပုံစံမျိုးပြောင်းဆိုနေကြတာအတိက ค่ะดิเดโอนิเซ่ไปได้กิจสารดีอดิคอัจฉะดีโควิดเปโควิดบ่ตรัสยินนี่ล่ะโควิดบ่ว่ามาปีได้บุครับเนี่ยบาดนี้ก็มาส่งชั่วหมู่ยามาลิตรุตะยุงนักงานซีบัวยายอ่ะแล้วเอ่าล่ะกูสวนรู้จินตามาเลยทางในตางตาก็ ဒီဒါအင်မ er uh, no er. no ီဂရမ်ဟ yes ောပါဘူးအဲ့ဒါကျွန်တော်အပြေပေါ်လက်ခံတာပေါ့အမှန်တာပေါ့တိုင်းတိုင်းသားတွေကပုပ္ပလေးလေးပြောရရင်သူ့ဟာသူနိုင်ငံတည်ထောင်ဝိညာဉ်ကြီးတာဒါဒါအမှန်တရားပဲဒါအင်မီဂရမ်မှန်လို့ဒါတော့တိုင်းနိုင်ငံသားဒါကြောင့်ဒီဖက်ဒရယ်ဒီမိုကရေစီနဲ့ဆင်းနစ်ရှိတယ်ဆိုလက်ခံတယ်လို့ပြောတာလीဒီခွဲတတ်ခြင်းမခွဲတတ်ခြင်းနဲ့တနင်္ဂနွေနေ့မှာနေရမှာကသူတို့စဉ်းစားရမှာလीအဲ့ကြောင့်လေဖက်ဒရယ်ဒီမိုကရေစီနဲ့နေမယ်လို့ပြောတာဒါမှန်တဲ့စကားပဲမှုကြီးတွေဒါလူလံလူမျိုးတွေပဲ ဒီကိုပိပိုးကကျွန်တော်တို့လက်ရှိရင်ဆိုင်နေရတဲ့အာနာရှေဘေးစစ်ဘေးနဲ့ဆိုတကယ်ကိုအန္တရာယ်ရှိနေတာဘဂဝါကြီးကတော့ပွင့်လင်းစွာနဲ့ထုတ်ပြောနေတယ်ကဗာကြီးကပွင့်ပဲပွင့်လင်းစွာနဲ့ဒီဒီဘယ်လိုပြောမလဲဒီတွင်ဒီထုတ်ပြန်နေတယ်မဟုတ်ဘူးကဗာကြီးကသူဒီအနောက်နိုင်ငံတွေကသူနိုင်ငံသားတွေအသက်တွေကိုသူတို့ကကဲဖို့တဲ့နှီးမျိုးစုံနဲ့စူးစမ်းနေတာဖြစ်တဲ့အတွေ့ဒီနိုင်ငံတွေမှာဖြစ်ရင်ဖြစ်တဲ့အတိုင်းပြောတယ် တို့ဖြစ်လာမှာဦးလေတို့တော့စိတ်ပူတယ်စိတ်ပူရတဲ့အတွက်ဦးတို့လွတ်တောင်းနေပြန်လုံနေတာပေါ့ဒါမဲ့ကိုဗစ်ပိုးကလည်းအလွန်အမတန်အန္တရာယ်ရှိနေပါလေနောက်ကျွန်တော်ဆိုလို့နေတာတို့တိုင်းသားကြီးစာကျွန်တော်ကပြောတာအမှန်ပဲเนาะတိုင်းသားဆိုတာဒါဌာနေတိုင်းသားတို့မှာ right အဖြစ်ရှိတယ်တို့မှာနိုင်ငံခွတ်ထွက်ပိုင်ခွင့်တောင်းရှိတာဒါဆိုတော့ဒီရုရှားအင်ပါယာကြီးပြုတ်ွဲလာဒါဒီဒီပြဿနာတွေပဲလीဒါမဲ့တိုင်းရင်းသားတွေကတို့ရောတို့မြန်မာနိုင်ငံပြည်ထောင်စုတဲမှာအထူးထกว่าနေထိုင်ပြီး ကျ attr otro yetti me lo ta dro di pin lo yin la gan ga de tsin da dro song phet tha ja da da me da de a lung di di a lung a song phet ya me di mo si sine ma da a ku tai tha ma pyo ne li u yo pa nei ngam wa le tai tha chi de li immigrant ko khana me tha immigrant ko khana me tha no jano lo shwe pyaw la de lu khana me tha uk ma wu 3 myo chi ne 2 myo chi ne da li english lu myo chi de scottish lu myo chi de wel la so de wel lu myo chi de အ so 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 ိုင်လန်အစိုးရရဲ့မြောက်အိုင်လန်ကြီးနေတယ်အဲ့ဒါမူရင်းဒေတာပါမူရင်းဒေတာအစစ်ကမြဟိုးပါရမကဘာဇေဟိုဒုတိယကဘာဇေဟိုလိုခဲ့တဲ့နှစ်ပေါင်း၃၀၀၄၀၀လေးရာရှိနေတဲ့လူမျိုးအဲ့ဒီအချိန်မှာဗြိတိသျှနှစ်ဖြစ်တဲ့အခါကျတော့အင်္ဂလိပ်ပြည် in တွေကတစင်တာသိမ်းထားတာဒီခါအဲ့ဒီအင်္ဂလိပ်ကလည်းဘသူကသိမ်းလာတဲ့ရာဇဝင်ရှိပြီသားဟိုးခေါ်မရောမကစ်တွေအားလာပြီးတော့ရောမအင်ပါယာအင်္ဂလန်ကိုလာသိမ်းထားတာအဲ့ဒီတည်းမှာရာဇဝင်ကဘာထက်လာတဲ့အခါကျတော့အဲ့ဒီအင်္ဂလန်နိုင်ငံကိုလေပြင်သက်ကတစ်ချိန်လုံးလာသိမ်းထားတာနပိုလီယံကစ်တွေက यास ဝင် essentielle ဖြစ်ပြီဒါအရင်ကစမအင်္ဂလန်နိုင်ငံကဒီအိရလိုလာသိတဲ့အချိန်မှာလေခဏတော်စကော့တစ်ဘုရင်တွေစကော့တလန်ကမွေးတဲ့လူဘုရင်တွေ AI ဒစင်သားဒီအုတ်ချောအရမွန်အုတ်ချောတဲ့အဲဒါအင်္ဂလိပ်ဘုရင်တွေကအိုင်လန်ကိုတွားချေချတယ်အိုင်လန်ကကျုံးနိုင်တယ်သူတို့သူရက်တီတယ်အဲဒီရက်တီနေကနေပြီးတော့အိုင်လန်နိုင်ငံမှာဒီဒီအင်္ဂလိပ်တွေကသာဘာသာကြီးနဲ့လပတ်တယ်ခဏတော်သူတို့ခရိယန်ဘာသာကြီးနှစ်မျိုးရှိတယ်မက်ဒတ်စ်နဲ့ဒီကက်သလစ်နဲ့အဲဒီပြဿနာတွေကနေတစင် ဘယ်လိုကိစ္စဖြစ်ကြပြီးဖြစ်ကြပြီးတော့ဒီတောင်အင်လန်ကလွတ်လပ်ရေးရပါတယ်အင်္ဂလိပ်အုပ်ချုပ်တာမခံဘူးမြောက်အင်လန်ကကြံခဲ့တယ်ဘာလို့လဲအဲ့မှာအင်္ဂလိပ်တွေအများဆုံးကြံခဲ့တာကိုအင်္ဂလန်အမြောက်အင်လန်လာမှာအင်္ဂလန်ရဲ့အင်္ဂလိပ်လူမျိုးနဲ့အိုင်ရစ်လူမျိုးနဲ့ရောသွားတာအခုလိုပဲဒီဂျီယိုဂရဖီကလူတွေွှေ့ပြောင်းတာအင်္ဂလိပ်လူမျိုးတွေကမြောက်အင်လန်မှာခြေသချလိုက်တဲ့ခါကျတော့အဲ့ဒီမှာကျတော့ Union Party ပေါ်လာပြီးတော့ Union Party ဆိုတာယိုးယိုးပြောရရင်တခိုင်ဖို့ပြည်ပါတီပဲ ဒါမျိုးပြောအမျိုးသားရေးပါတီအင်္ဂလိပ်လေအဲ့လိုမျိုးတွေရှိတာနိုင်ငံတိုင်းရှိတာကမ္ဘာကြီးမှာလူမျိုးတမျိုးလေရက်တီတာမရှိဘူးဘယ်နိုင်ငံမှမရှိဘူးပြည်တဲ့မှာလည်းတိတိလူမျိုးမျိုးတွေအများကြီးရှိတယ်။စပိန်မှာလည်းမျိုးရင်းနိုင်ငံစပိန်လူမျိုးတွေကြီးတယ်။အဲကြောင့်ကိုတော်တော်များများဆိုရင်ကတ်တလန်ယန်လို့ဆိုရဲဒီဘာစီလိုနာမျိုးကလူတွေကခွဲထွက်ဖို့ကြိုးစားလို့မှအကြီးအကျယ်ပြဿနာတွေတက်တာယနေ့ထိမပြီးသေးဘူး။သူ့လူမျိုးတွေရှိတယ်နိုင်ငံတိုင်းမှာရှိတယ် ဆွေဒီမားလေးရှိတာဗို့မရှိစရာဘာရှိမလဲဟိုအရင်ကဒီဒီဒီအစကီးမိုးလိုလူမျိုးတွေအားလဲခွဲထွက်ဖို့စူးစမ်းခဲ့ကြတာပဲဂျွန်နီလေကောင်မယ်ဒီဘက်ဒိမ်းမန်အောက်မှာပါတဲ့လူမျိုးတွေအားဆွဲရဖို့စူးစမ်းတာပဲဒါပေမဲ့ကဘာကြီးမှာဒုတိယကဘာစီဖြစ်ပြီးတဲ့ကာလမှာနင်မီနင်နမိတ်လို့တတ်မှတ်ပြီးတဲ့ခါကျရင်အဲ့ဒါမျိုးခွဲထွက်ဖို့စူးစမ်းတာဒီကူအကြံဖက်မှုနေမဟုတ်ပဲဒီမွန်စီစနစ်ကနေတဆင်ဆွေနေနှိမ့်နိုင်ပြီးတော့ခွဲထွက်ဖို့စူးစမ်းနေတာကျွန်တော်တို့အင်္ဂလန်နိုင်ငံမှာကိုယနေ့ထိရင်ဆိုင်နေကြတာပါလီမန်မှာနေတိုင်းညင်းနေတာစကော့တလန်ကခွဲထွက်ဖို့စူးစမ်းနေတာ スコットランドアンダバデンလုပ်မယ်ဆိုပြီးတော့ချွတ်တော်マーကိုတရားဝင်ဝန်ကြီးချုပ်ကိုစိန်ခေါ်ပြီးတော့ပြောနေတာရင်းနှီးချိပြောနေတာပြောနေတာအဲ့တော့ဒီလွှတ်တော်ကလေးအင်္ဂလိပ်လူမျိုးအများစုဒီအဒီဝန်ကြီးချုပ်တွေပေါ့နော်ဒါတို့အင်္ဂလိပ် background တွေပေါ့ English ပေါ့ဘာမှမလုပ်ပြောရင် English English တွေကဒီ Scottish အများစုပါတီပေါ့နော်ဒီ SMP လို့ခေါ်တဲ့ Scottish National Party နော်နာမည်က စကော့စကော့တီးအမျိုးသားရေးပါတီကနေပြီးတော့ဒီစကော့တလန်မှာအများဆုံးနိုင်သွားတာပြောချင်တာကနိုင်ငံတော်ကစကော့တလန်မှာဒီပြည်မပါတီဖြစ်တဲ့ဒီလိဘာပါတီကအမဲအမဲနိုင်တယ်။ဘာမှမလိုပြောရရင်နိုင်ငံအခု NLD ကမွန်ပြင်းနေမှာအများဆုံးပေးနိုင်တယ်။နော်တပတိမျိုးဒီစနေကိုသွားတဲ့အခါမှာစကော့တလန်လူမျိုးတွေကခွဲထွက်နေတာတဲ့အခါကြောင်မမြတ်တာဘူးလို့သူတို့တွေ့နေတဲ့အခါကြောင် in generator pime party ဖြစ်တဲ့ main party နှခု conservative party နဲ့ဒီ labor party တွေကမဲရှုံးပြီးတော့ scottish national party ကအမျိုးသားရေးပါတီပေါ့ကမဲတွေနိုင်လာပြီးတော့ legacy မှာနိုင်သွားတာနိုင်သွားတော့အရင်က scotland party မှာ scotland ရဲ့မဲဆန္ဒမှာ labor က290ကိုရထားတဲ့အတွက် labor ဒီအနေနဲ့အစိုးရဖွဲ့နိုင် အဲ့ဘယ်အရင်နေရီကို Scottish Party ကရရသွားတဲ့ချိန်မှာ Labour ကသူရတဲ့အရင်90ဆုံရှုံးသွားတဲ့အတွက်သူဒီအခု Conservative ကိုမနိုင်တော့ပဲသူရှုံးနေတာဒါကြောင့် UK နိုင်ငံမှာ Labour အစိုးရပြန်ဖြစ်ဖို့ကအချိန်အကြာကြီးယူရအောင်မြန်ဆိုတော့ Scotland မှာသူရှုံးနေတဲ့အတွက်အဲ့ဒီချိန်မှာ Scotland ကအခုကျွန်တော်တို့ပြပြရင်းမှာရှိတဲ့တိုင်းသားတွေပြောသလိုပဲခွဲထွက်ကြီးတောင်းဆိုတာပဲခွဲထွက်ကြီးတောင်းဆိုတာလူတိုင်းမှာ right ရှိတယ်ဒါကိုကျွန်တော်တို့ပိတ်ပင်ထားလို့မရဘူးအဲ့တော့ Scotland မှာတောင်းဆိုတယ် သော့ဆိုတဲ့ခါကြတော့ဒါဆိုရင်တော့ okay ဘ ഹു ပါလီမန်ဖြစ်တဲ့အင်္ဂလိပ်ပါလီမန်ကအခုလက်ရှိကျွန်တော်ဝန်မင်စတာပါလီမန်ကဒါဆိုရင်မင်းတို့ကို independent ဒီသဏ္ဍခိုင်ုပ်ပဲလုတ်ပေးမယ်ဆိုပြီးတော့လွန်ခဲ့တဲ့နှစ်40နှစ်တခါလုတ်ပေးမှုတယ်။ဒါပေမဲ့အဲိတော့ကစကော့တလန်မှာရှိတဲ့ပြည်သူတွေကမခွဲထွက်တဲ့ဘက်ကမဲပေးလိုက်တယ်။အဲဒါနဲ့လေအစ်စကော့တပါတီတွေကအမျိုးသားရေးပါတီတွေက okay မခွဲတာပုံစံだငါတို့ဒီမူစည်းနဲ့နေပဲသွားမယ်မင်းတို့နေမဲ့အထူးထူးနေမယ်ဆိုပြီးတော့ဆက်လက်ပြီးသုလိုစ조사တယ်။အဓိကပြည်သူကိုချိုးစီရင်လွန်မှာပါ။ correct question နဲ့ဆိုပြီးတော့လက်နက်ဆွဲကန်လို့ဒီပြဿနာမပြီးဘူးလေ။ဘာလို့လဲလက်နက်ဆွဲကန်တဲ့လူကလူနည်းစုဖြစ်နေပြီဖြစ်သူကအများစုမဟုတ်တာ။အဲ့တော့လွန်ခဲ့တဲ့70နှစ်ကတည်းက UK Parliament က independent ဂျင်းရမယ်ဆိုပြီးတော့လုပ်တယ်။ဂျင်းရတဲ့အတွေ့ဆန္ဒခံယူပွဲကိုဘ ഹു ပါလီမန်မှာသူတောင်းဆိုတော့နောက်ဆုံးဘိုပါလီမန်ကဘယ်လိုမှညင်းလို့မရဘဲနဲ့နိုင်ငံရေးအចောင်းပြကျက်နေတဲ့သူကိုဆန္ဒခံယူပွဲထပ်လုပ်ပြရတယ်။အဲ့ဒီအချိန်မှာကျွန်တော်ကျွန်တော် UK ရောက်နေပြီ။ဒါပေမဲ့အဲ့ဒီအချိန်မှာကဏ္ဍတုန်းက ခွဲထွက်တဲ့လူတွေကသူခွဲထွက်ပြင်မဲ့ပြည်သူလက်ခံမှုလို့ဒါတိမူစီစတဲ့လေသူပြည်သူသူစီယုံလေစီယုံနေသူတို့လည်းစီယုံနေဝိုင်းစီယုံနေစီယုံနေဒါမဲ့ပြည်မကပါတီကြီးတွေကမခွဲထွက်ပြည်မပါတီဆိုတာလေဗမာပြည်နဲ့ပြောရင် NLD ပါတီပေါ့ဒီမှာရှိတဲ့လေဘာပါတီတွေကလည်းမခွဲထွက်တဲ့ဘက်ကနေသူတို့ကိုပါမဲဝိုင်းဆွဲတဲ့ခါကြတော့တကယ်တမ်းဆန္ဒခံယူပွဲလုပ်တဲ့အချိန်မှာစကော့တစ်ပြည်သူတွေကမခွဲထွက်တဲ့ဘက်ကိုပဲငဲပြေးလိုက်တာအဲ့တော့နိုင်ငံရေးသမားတွေကဘလို့ပဲခွဲတဲ့ခွဲခြင်း ፒግዋለም ကအောင်ပြောချင်တာကအရင်နေ့ရှမ်းပြည်နယ်ကတိုင်းသာကောင်းဆောင်တွေကဘလောက်ခွဲ့ခွဲ့ချင်ရှမ်းပြည်နယ်ပါတီကဘလောက်ခွဲ့ခွဲ့ချင်အေးရခိုင်ပါတီကဘလောက်ပဲခွဲ့ခွဲ့ချင်ရခိုင်တက်မတော်ကဘလောက်ပဲခွဲ့ခွဲ့ချင်တကယ်တကယ်အမှန်တကယ်မဲပေးတဲ့အခါမှာဒါမဲပေးဖို့ကလည်းဘ ਹੁ ဝွားနေပြီတော့သဘောတူဖို့လုပ်တယ်ဒါ UK နိုင်ငံရဲ့သဘောတရားရအဲ့တော့ ፒግ ဝမ်မေမပီဘူးလေ မြန်မာပြည်တက်ကြကြွထလို့မြင်အောင်အဲ့ဒါကူလေ Scottish National Party ပေါ့သူတို့ကအခုလက်ရှိ Scotland ပြည်နယ်ကိုဝန်ကြီးချုပ်ပဲအုပ်ချုပ်နေတာနော်သူတို့ Scottish Party ကပဲအုပ်ချုပ်နေတာဆိုတော့ပြည်နယ်အုပ်ချုပ်ရေးရှိတယ်ပြည်နယ်ဟိုဒီမဖြတ်တော်ရှိတယ်သူ budget နဲ့သူရက်တည်တာဒီဂျမားကြီးကိစ္စဘာညာဆိုတာဘိုဘိုအစိုးရကဝန်ဆော့ဖက်လို့မြင်အောင် Federal Dimitri စနစ်အစစ်ကိုအယူကိန်းနိုင်ငံမှာချစ်သုံးနေတာဘာမှဝန်ဆော့လို့မြင်အောင် Scotland ပြည်နယ်ပြည်နယ်မှာဟိုမှာတက္ကသိုလ်တွေအခုကျွန်တော်ပြည်ပြမမှာ တနိုင်ငံလုံးမှာတက္ကသိုလ်တက်ရင်အစိုးရကကျွန်တော်တို့ចောင်းသားကိုចောင်းလက်ကဒေါ်လာပေါင်၉၀၀ောက်တဲ့စကော့တလန်ပြည်နယ်မှာစကော့တလန်အစိုးရကသူ့နိုင်ငံတက္ကသိုလ်တွေအားလုံးចောင်းလက်တဲချောင်းလက်ကတပြားမှမမီဘူး I love you တို့ကြောက်တာ བྱ ဆင်နာကဒါ賴ဆုံးပြပိုင်ခွင့်ရှိတယ်ဒါပေမဲ့ဒါဒီအားလုံး ਦੀ ဆွေးလွေညင်းကုန်ပြီးတော့ဒီမိုစီရင်ကျိတ်မှုစနစ်နဲ့အတူနှုတ်နှစ်ဖက်လက်ခံလာပြီးမှပြည်သူတွေရဲ့မဲနဲ့ပဲဆုံးဖြတ်ရမှာ လူတို့တရားကိုလူတဖွဲ့တည်းစီလက်နက်ကင်ပြီးတော့ဆုံးဖြတ်လို့မရဘူးအဲ့ဒါဒီပြည်ပခါကိုပဲဦးတည်တာ။ထိုနည်း၎င်းပဲပါတီတစ်ခုရဲ့ဆုံးဖြတ်လို့မရဘူးပါတီကသူတကယ်ခွဲတတ်ခြင်းသူတကယ်လွတ်လည်ရိုးခြင်းသူပြည်သူကိုနိုင်စီအောင်မဲ့အဲ့ဒီစနစ်ကိုစစ်ကမ်းတာအဲ့ဒီပြည်ထနာကနေမာလဲရှိနေလဲဆိုကနေဒါနိုင်ငံမှာတကယ်ရှိနေတာကနေဒါအပေါ်ပိုင်းကကျွန်တော်ထင်နေကျွန်တော်ဘယ်မှာမွန်တီဗီနီးယားအဲ့ဒါပြည်သည့်ဇာတာပြောနေတာအဲ့ဒီအဲ့ဒီ data ကလေ quick book စူးစမ်းနေတာကြားလာပြီလွတ်လည်တောင်းဆိုနေတာဒါပေမဲ့အဲ့လိုမဲခွဲလိုက်ရင်ဘရောမမနိုင်ဘူးအဲ့တော့ပြောချင်တာကမြန်မာနိုင်ငံမှာပဲတိုင်းရင်းသားလူမျိုးရှိတာမဟုတ်ဘူးနိုင်ငံတိုင်းမှာရှိတယ်အခုကျွန်တော်ကတော့ပြောသလို immigration ကိုခဏမေ့ထားじゃ immigration ဆိုတာကကျွန်တော်ကတော့အတွေးတော်တစ်ခုအနေနဲ့ပြောတာ immigration ကိုခဏမေ့ထားနိုင်ငံတိုင်းမှာဘာဖြစ်လို့လဲဘာဖြစ်လို့အဲ့လိုတိုင်းရင်းသားရှိနေလဲကမာကြီးရဲ့တမိုင်းအစစ်အစစ်မှာလူတွေကရွှေ့ပြောင်းနေထိုင်ပြီးကမာကြီးကိုတိဆောက်ထားတာလား လူကြမ်းနေပောင်း2300တောင်းတောင်းတွေကရေးကြာအခုခုခေတ်မှာအင်မီဂရန့်တွေရွှေ့ပြောင်းနေထိုင်တာမဟုတ်ဘူးအခုခေတ်မှာခိမီတိုတက်လိုလိမ်ပြန်နေနေသွားနေတာမဟုတ်ဘူးဟိုခေတ်တည်းကလူတွေကရွှေ့ပြောင်းနေထိုင်နေတာဥရောပမှာဆိုအရင်သိတာတွေဇကားတွေအလုံးရောနေတာပြောချင်တာကအင်္ဂလိပ်စကားအစစ်တော့အင်္ဂလိပ်စကားမဟုတ်ခင်ဗျရောမားကားလာတာအများကြီးပြောစရာရှိတယ်အခုကျွန်တော်တို့ပြောနေတဲ့အင်္ဂလိပ်စကားအင်္ဂလိပ်စကားအစစ်မဟုတ်ဘူးဘောရကနီရောလာဥရောပမင်းအဲနီစကားတွေရောထားတာ အဲ့တော့အဲ့အမျိုးတွေအကုန်ဖြစ်ထားတဲ့အတွေ့အဲ့လိုရွှေပြောင်းနေထိုင်မှုကနေပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း2000 3000 4000ဝန်းကျင်အုပ်စုလိုက်အုပ်စုလိုက်ရွှေပြောင်းသွားရနေငံတိုင်းမှာလူမျိုးစုတွေနဲ့ဒေသတွေရှိပြီးတော့ဒုတိယကမ္ဘာစစ်မတိုင်ခင်ကမှသူ့နိုင်ငံသူ့နိုင်ငံနယ်နိမိတ်တွေတတ်မှတ်လာပြီးမှဒုတိယကမ္ဘာစစ်ကြီးပြီးလို့ဒီကုလသမဂ္ဂကြီးပေါ်လာမှနိုင်ငံနယ်နိမိတ်ဖြစ်သွားတာ။ဒါကြောင့်မြန်မာနိုင်ငံလည်းနေကိုတည်းကနယ်နိမိတ်မှမရှိခဲ့တာ။မြန်မာပြည်ကလည်းအုပ်ချုပ်တယ်။မြန်မာပြည်ကိုဩဇာခံတဲ့ရှမ်းစော်ဘွားတွေကချင်တွေဒူဝါတွေကဩဇာခံခဲ့တာ။ အဲ့တ <abei S 2> <Yeah. S 1> ေ well, sure. ာ့တ mm ော့ကတော့ရွက်တီခဲ့တာအဲ့ဘဘတရားပဲအဲ့ဘဘတရားပဲဒါပေမဲ့ဒုတိယကဘာစစ်အပြီးမှာဖြစ်လာတဲ့အခင်းချင်းကနေပေါ်လာတဲ့ဒီပဋိပခါတွေပဲဒါပေမဲ့အဲ့ဓာ ड़ी အာလုံးဟာပြေရှင်းယူလို့ရတယ်အခုကမပြေရှင်းခြင်းပဲနဲ့အဲ့ဓာကြီးကိုမွေးထားတဲ့အာနာရှင်များကျွန်ပိုင်ရှင်ကြီးများရှိနေလို့အချင်းချင်းတွေးခွဲလာတဲ့အတွက်ဒီပြဿနာတက်နေတာအဲ့တော့ဘဒုပစိုးငါခွဲတွဲခွင့်ရှိတယ်ပြောလို့မရဘူးလေအဲ့ဒီမှာရှိတဲ့ပြည်သူတွေစုံပြေရတော့မှာ အရကလေးဒီနေရမဆွေးနေရမှာအဲ့ဒီစနစ်ကိုသွားဖို့အတွက်ဖက်ဒရယ်ဒီမိုဒီစနစ်ကိုသွားနေတာဘာဖြစ်လို့လဲအဲ့လိုညှိနှိုင်းခြင်းလို့အဲ့ဒီတရားဥပဒေရပဲဖြစ်နေခြင်းလို့ပြောစင်တာကလွှတ်တော်ရသဘောတူဖို့အဲ့လိုမျိုးသွားဖို့အတွက်လေ8948နဲ့98မှတိုင်ခင်မှာဒီလူနေစုလွှတ်တော်ကားနေပြီးတော့မြို့မအဗံမှာဆွေးနီးပွဲတွေစနေပြီးဥလူလက်ထက်မှာအဲ့ဒါကိုအចောင်းပြပြီးတော့ဥနေဝင်စက်တက်ကအနာသိမ့်လေလို့ရင်းနေမြန်မာနယ်ဒီခင်းချင်းကိုကြုံလာတာ โยเซนากะအမှန်တရားနဲ့အရှိတရားကိုလက်မခံမင်းလက်နဲ့ကင်ရဲ့ဘက်ကနေပြီးတော့အတင်းအကျပ်ယုံကြည်ခိုင်းနေလက်ခံခိုင်းတဲ့အတွက်အဲ့ဒီပကက်ပိရပကန်နီမြန်မာနိုင်ငံရဲ့ရှင်ဒီတီရတဲ့နေရတာဒါကောစလိုချင်တာဒါကောစလိုချင်တာဘာလို့ဒီနိုင်ငံတိုင်းမှာဒီပြဿနာရှိတယ်မရှိတာမှမတင်နေရုဒိယမှာလည်းရှိတာပေါ့ရုဒိယမှာတောင်ပိုင်းကခွဲထွက်တဲ့ပြဿနာကမွတ်စလင်ကိစ္စမှောက်မှုဘာလို့မလေးမလေးနယ်ဘွားရီ ทูเนลกําลังไปไอ้เนสก็นี่พี่รออกุดีไอ้ดีอะไรบอกก็ต้องป่าว่าไม่ใช่แหละไอ้ใหญ่แมะไม่เลนเหมือนบ่ซะๆนี่ล่ะกูปังซะสมุติฤทธิ์นี่ล่ะ다리อ่ะปวดทนาฤทธิ์อะหมายจี้ดังแม้ไอ้น่ะที่อารมณ์โนนี่ซิเนี่ยพม่ําๆเนี่ยจนเราก็ซุ้ยนี่ยีขำลงยาล่ะดังแม้ไอ้น่ะดิโหดนี่มะขำแน่ขาจารอโห้บักก็แลผีนี่ได้ขาจารอตะเพกก็ duale သူ့ကိုပြန်လုပ်ဖို့တည်း defend လုပ်ဖို့တည်းလက်နဲ့ကန်တဲ့အတွက်ဒီပြဒုခကြီးဖြစ်သွားတာအ धिक အခုအီသီယိုပြည်မှာဖြစ်နေတဲ့ဒီဒီဒေတာပေါ့ကက်တလန်ဒေတာထင်တယ်เนาะကက်တလန်မောင်အင်တာဗျူးရောမှာအဲ့ဒီဒေတာမှာအခုဖြစ်နေတဲ့ပြဿနာလဲအဲ့ဒါပဲအီသီယိုရာမြောက်ပိုင်းမှာရှိတဲ့လူတွေကဒေတာခံလူမျိုးဒီအာဖရိကကပုံစိုးတယ်ခင်ဗျာအာဖရိကကဒီဒီအာဖရိကကဒီမြို့တွေကဟိုပြီးပေါ့မယ် ဒီအာဖရိကလူမျိုးတွေမှာသူဒီသူအုပ်စုနဲ့အုပ်စုနဲ့ကတ်လို့ခေါ်တာဗောနောအုပ်စုတွေအများကြီးရှိတယ်အာဖရိကန်ကပေါ်ဆိုးတယ်မတူတဲ့မဖုတ်ပြူခဲ့တဲ့တွေအဲ့ဒီအုပ်စုတွေဂျားတွေရကနငံတွေဖြစ်လာတဲ့ခါမှာအဲ့ဒီအုပ်စု간တွေကနေပြီးတော့ဦးကွဲပြားတဲ့ပဋိပက္ခတွေရကနေပြီးဦးလက်နဲ့ဆွဲကန်မှုတွေဖြစ်ပြီးလို့ညှိနှိုင်းမှုမဖြစ်တဲ့တွေဦးအီတီယိုပီးယားမှာလည်းအဲ့ဒီပြည်ဒနာပဲဆူဒန်မှာဒီပြည်ဒနာပဲဆိုမာလီယာဒီပြည်ဒနာပဲနိုင်ငံတိုင်းမှာဒီပြည်ဒနာရှိတယ်နိုင်ဂျီးရီးယားမှာတော့ဒီပြည်ဒနာရှိတယ် ဘူဂိုလ်ဟာတော့ဘယ်လိုပြောသွားတာဒီဘယ်ပြောနေတာကဒီပြဿနာတွေအားလုံးဒီအားလုံးဒီမြန်မာနိုင်ငံတခုတည်းဖြစ်နေတာမဟုတ်ဘူးခင်ဗျာ။တာကကျွန်တော်ဆိုနေတာအเจ้าတိုင်းသားကြီးကိစ္စမှန်တာပေါ့လူတိုင်းမှာ right ရှိလား။ဒါဘယ်သူမှငြင်းလို့မရဘူး။ဒါပေမဲ့အဲ့ဒီလူတိုင်းရဲ့ right ကိုဖြတ်စီးနေတာနိုင်ငံရေးသမားမဟုတ်ဘူးပြည်သူတွေမဟုတ်ဘူးကျွန်တော်တို့လို့ပြောနေတဲ့လူတွေမဟုတ်ဘူးတကယ်လို့နေတာဒါကျွန်ပိုင်းချင်းကြီးများ โจปายเซจีญะกะดีอขเวยโกมะเปยโบด้วยดีอขเวยโกยะขุโลตวยกวยอ๋องตวยขวยราละอะราอชิเตียาเวเอรี่อชิเตียากอแลกขันบีมาตาหลิงเอรี่อชิเตียากะนีมาจันตอรุอากองซงผีชิงอยู่โลยามะบะตุมาบะตุโกหลวมโมโลไมยอบูลุไดมาตวยเมชเนเรียไรท์จีเดอะเมียวดาอขเวยโบโจเจนากะดีเดตามาชีเดหลูดาเม နိုင်ငံကြီးတခုကိုတီဆောက်လာပြီးအတူတကွာနေလာပြီးတဲ့အချိန်မှာကျွန်တော်တို့ကညှိနှိုင်းပြီးတော့အထက်က Scottish ကလေဒီ Scottish အမျိုးသားရေးပါတီကလည်းဘာလို့ပဲခွဲထွက်ချင်ခွဲထွက်ချင် Scotland မှာရှိတဲ့ဒီ Scottish လူမျိုးတွေကဘာလို့မခွဲထွက်ချင်တဲ့လူတွေရှိတဲ့အတွက်အခုလိုမဲခွဲလိုက်တဲ့ကြံမှာသူတို့ယုံနေတာပေါ့အဲ့ဒါအမှန်တရားပဲ ဟိုပြောချင်တာကဟိုရှင်းပါပါ။ဒါတွေကပြောစရာအကြောင်းဘာမှကျွန်တော်တို့အငြင်းမပွားဘူး။ဒါပေမဲ့အဲ့ဒါတွေအားလုံးကိုဖြရှင်းနိုင်တယ်စနစ်ကဒီမိုဒီစနစ်ပဲ။ဒီမိုဒီစနစ်မှာဒါလေးငင်းကြံစွာဖြရှင်းလို့ရမှာ။အခုငယ်ဒီမှာဖြစ်နေတယ်တဲ့။မှန်တာပေါ့။တရားဥပဒေစိုးမိုးမှုကမရှိတာ။ကြာကြာကျွန်တော်ပြောရတယ် who is the king? တရားဥပဒေ ထီတရားဥဒီညှက်တဲ့တရားဥဒီနဲ့ခါလဲဒီမိုဒီစနေမှာပဲဒီမိုဒီစနေမှာပဲကျွန်တော်တို့ပေါ်မှာအာနာရှိစနေမှာမပေါ်နိုင်ဘူးကျွန်တော်မနေ့ကထောက်ပြသလိုပဲဒီကလေးကိုလာဖားနာဒီကလေးဒီအဖြူလားအမဲလားအဝါလားအနီလားအစိမ်းလားဘာတစ်ခုသတ်မှတ်နေတာလဲသူတို့ဘက်ကလူတွေအားလုံးကသတ်မှတ်နေတာတရားဥဒီကသတ်မှတ်တာမဟုတ်ဘူးပဇက်ကသတ်မှတ်နေတာသူတို့စိတ်ထင်ထင်သလိုသတ်မှတ်နေတာအဲ့ဒီကနေသတ်မှတ်မှုကမတရားမှုတွေဖြစ်နေတာ ကောက်စလုံးဂျန်။မြမသမိုင်းမှလည်းဒီတဘောတရားပါပဲ။မြမသမိုင်းလည်းဒီတဘောတရားပဲ။ဒါမဲ့ကျွန်တော်တို့မြမသမိုင်းကဟိုပွင့်လင်းစားတယ်ကျွန်တော်တို့ဆွေးနွေးလိုက်ဖို့အခွင့်ကြီးနေနဲ့နေွားတယ်။ဘာဖြစ်လို့လဲဆိုတော့လွတ်လပ်ရေးရပြီးတဲ့အချိန် resection နဲ့50 setting ပဲရလိုက်တော့လူတွေကအခုပဲကြည်လေကျွန်တော်တို့ဒီဆွေးနေဖို့အချိန်နဲ့နေွားတဲ့ခါကြတော့ဟိုအဟုတ်ကြီးထင်ကုန်ကြတာပေါ့နော်။ ဟုတ်တယ်ဒီမော်ဒီစနစ်ပဲဒီမော်ဘာလို့ဒီမော်စနစ်ကကျွန်တော်တို့ပွေ့လင်းစားဆွေးနွေးရမှာလဲဒီနေ့ငယ်နေမှာအံ့ဩစရာတပိတ်တယ်အများကြီးရှိတယ်အများကြီးမှအများကြီးပဲအရာရာတိုင်းကိုဆွေးနွေးရင်းခုံယူတာဆွေးနွေးယူတာညှိနှိုင်းယူတာဘယ်လိုပြောမလဲအရာရာတိုင်းကိုအင်အားနဲ့အဖြေရှင်းတာကိုလုံးဝလက်မခံတဲ့မူဝါဒပဲအနာချေစနစ်ကအရာရာတိုင်းကိုအင်အားနဲ့အနိုင်ယူနေတာအဲ့ဒါကလက်တွေ့ဥပမာနိုင်ငံမှာခံစားနေရတာပဲ အဒူတူပဲရရမှာအကောတူတူရရမှာလူတိုင်းလူတိုင်းအခွင့်ရေးတန်းတူရရမှာအဲ့ဒါတော့မှန်တယ်ဒီမောစီစနေပဲလူတိုင်းရရမှာဒါပေမဲ့အဲ့ဒီအခွင့်ရေးတန်းတူကပါဇက်နဲ့ပြောလို့မရဘူးဥပဒေနဲ့ပြောရမှာအဲ့ဒီဥပဒေကလည်းဥပဒေကြီးပဲရှိနေလို့မရဘူးအဲ့ဒီဥပဒေကိုအသက်ဝင်မဲ့စနေတကူရန်နေရရှိရမှာအဲ့ဒီအဲ့ဒီဥပဒေကိုတကယ်ကျင့်သုံးမဲ့မျှတာမှန်ကန်တဲ့ เยอาซินเซเนเนี่ยเตียอตูจีดิชีย่ามาประเซเนยาลุมเอริเอริကျွန်တော်ပြောတဲ့အချက်တွေအားလုံးဒီမူစီစနေမှာဖန်တီးလို့ရမှာခဲအာနာချင်းစနေမှာမှဖန်တီးလို့မရဘူးရုရှားမှာလည်းဒီပြဿနာပဲလေရုရှားမှာလည်းသူလူမျိုးစုတွေရှိနေတာပဲရှင်းနေလို့ပဲအူยูเครนပြဿနာအဲ့ဒီပြဿနာပဲအူအူคไรเมียကိုသူကဘာလုပ်တာလဲဆိုတော့အဲ့ပြဿနာအူยูเครนပြဿနာအဲ့ပြဿနာคไรเมียမှာรุสเซียသူကဒီဒီ ရုရှားကနေခွဲထုတ်လိုက်တဲ့ခါကျယူကရိန်းလူမျိုးတွေတချို့ရုရှားလူမျိုးတွေကခရိုင်းမီးယားမှာပါလာတယ်။အဲ့ဒီရုရှားလူမျိုးတွေကခွဲထုတ်ဖို့ထကြွလာတာ။ရုရှားယူကရိန်းနေပြန်ခွဲထုတ်ဖို့ကြိုးစားလာ။အဲ့ဒါကိုမဆာပူတင်ကအကြောင်းပြပြီးအဲ့ဒီယူကရိန်းမှာယူကရိန်းနိုင်ငံခရိုင်းမီးယားမှာရှိတဲ့အဲ့ဒီရုရှားလူမျိုးစုတွေကိုရုရှားစကားပြောဖို့နော်။ရုရှားစကားပြောလူမျိုးစုတွေကိုသူကထောက်ခံနေဆိုပြီးစစ်ဝင်တိုက်တော့တာ။အဲ့ကြောင့်ခရိုင်းမီးယားကိုသိမ်းပစ်လိုက်တာ။ ตาแม่งก็ได้ชื่อดิตะเก็ดชื่อล่ะโบลานมาแล้วชื่อだบ่เยอรมันมาแล้วชื่อだบ่ไม่ชื่อเสียบาชื่อมึงดิเปียนติมาแล้วอมย้าจีมาอมย้าจีลูกမျိုးစုดิอมย้าจียามิห่มมาบ่พี่ ICG เกษตรดิอ่ะห่มมาบ่ออมเหียนพวกด้วยอะเช่นเบลောက်สร้างมาเลยเตะ ကျွန်တော်မေးလာတိတော့စောက်ကြည့်အောင်မယ်လေမေးလာမှာကျွန်တော်တို့မိုင်းစတုန်းတခုပြန်ပါပါမေးလာမှာကျွန်တော်တို့ဒီမိုင်းစတုန်းတခုပြန်ပါပါနော်အဲ့ဒီပြီးမှပဲကျွန်တော်တို့နောက်တစ်ခုသွားတော့ကျွန်တော်ကမိုင်းစတုန်းတခုဒီတခုပဲပြောလို့ရမှာလေအဲဆိုကျွန်တော် project management တခုကိုပြောဘူးတယ်ဒီ project management ကိုသွားတဲ့အချိန်မှာဒါဘာသာရည်အနေနဲ့ကျွန်တော်သင်ထားတာတွေပေါ့နော်ဒီ project main project ကိုသွားဖို့တဲ့ဒီအောင်မြင်မှုတခုတဲ့အစစ်စစ်တခုတခုလောက်လာတာ အဲ့ဒါဒီစက်တရီကြီးလေတချို့ဟာတွေကဒီတစ်ဆင့်ပြီးနောက်တစ်ဆင့်ကိုကျော်လေတချို့ကအေးဒုတိယတဆင့်ကပရမတဆင့်မှာပြပြီးဒုတိယတဆင့်သွားလို့မရဘူးအဲ Project Management ပဲဒါပဲကျွန်တော်ပြောသလိုပဲနော်ကျွန်တော်အေး Project Management နဲ့ပတ်သက်ပြီးကျွန်တော်တခါပြောဘူးတယ်အားလုံးမှတ်မိလိမ့်မယ်ပြည်သက်နိုင်ငံမှာ Project ကြီးတစ်ခုတူလုပ်လိုက်တယ်ပြောကြတဲ့ငါဝေးပြီးယထာပေါ့နော်ယထာကြီးကို ဒီ high speed train ကိုဒီထိဆောက်တဲ့ project တကူလုပ်လိုက်တာအားလုံးအောင်မြင်သွားပြီပတ်စံလည်းဘီလီယံနဲ့ချီပြီးသွားတာဒီမှာအဲ့ဒီရထားပြွန်တွေလဲသွားမယ်လို့အဲ့ဒီရထားလမ်းကိုဘူတာရဲကိုလည်းမောင်းလည်းမောင်းဝင်ဖို့လဲစူးစားဖို့အဲ့ဒီစေချာမှာ project လုပ်တဲ့လူကြီးအဲ့တော့မတော်တဆရတယ်တို့မှာပါวะ project အားလုံးပြီးသွားပြီဘာဖြစ်သွားလဲတင်လဲ ရထားဆွဲလာတဲ့ဘက်ပေါ်ဘက်ကောမဟုတ်နော်ဘက်ကတကယ်အမှန်တကယ်ဦးလက်ရှိရှိနေတဲ့ရထားဘူးရောင်းတဲ့ဘက်နဲ့ကျဲနေတယ်အဲ့ရထားကြီးဝင်လာရင်ဘူတာရုံမှာမဆက်ဘူးဝင်လို့မရဘူး project ဒီပြီးသွားပြီ နာရိုကကျွန်တော်ပြုတ်တို့စာတွေ့တွေလက်တွေ့တွေတိဆောက်တာတွေအကုန်လုံးပြီးွားပြီအကုန်လုံးခြေထားတွေလည်းအကုန်အသိစစ်ဖြစ်ပြီအေးခြေထားကြီးဖွင့်ပွဲနဲ့တခါတည်းဟိုတမရမိုက်ခရွန်လို့လို့တမရကြီးတက်တော့မယ်လုံးမဲ့နေကြမှာတို့သွားသတိလည်တာအဲ့ဒီခြေထားတွေဘူဒာယုံလည်းဝင်လို့မရဘူးဘာလို့ဆိုတော့ညက်ကျဲနေတယ်ငကိုရှိနေတဲ့ဘူဒာယုံလမ်းတွေကကျင်းနေတယ်ညက်ကျင်းနေတယ်ဘယ်လိုမှခြေထားဝင်လို့မရဘူးအိပိုချဲလေကုရုံးကဲစီလဲရယ်ပိုစားဆုံးဟောရယ်တော့မဟုတ်ရင်ဘူဒာယုံ ਨੇ ပြောင်းပြီးလို့ဆိုတာခလိကစားတာမှမဟုတ်လားတော့ဂျူရီယာမှာလဲ ที่ตาวานะคุอีหลิมอซอกเลยเนี่ยไอ้ปฏิธานะตะคูผิดปูเดเนาะแคนาดามาแลไอ้น่ะหมิวโปรเจกต์จีตะคูตะรุเตเลเซกโปรเจกต์จีตะคูปีตัวมาตะรุอดิอมาฤตล้วยละย่าอะหญีบาโจจินากะตะคูปีมาตะคูตัวาดาหาฤสิเดตะโจหากะอะราจอดิอะชิอะไรมะตัวาเบะละนาวหาฤผิดปูมะสิปูดาวโจจินาอะเซเซไชเซ็ดนิเดไมล์สโตนฤสิเดโจจินามะต่ายนิฤสิเด ဒီမတိုက်တွေမတိုက်တွေမဖြတ်ပဲ ਨੇ ပြီးနည်းဆိုတာပြောတာကဒါစိတ်ကူရင်ပြောတာပဲအဲ့တော့ကျွန်တော်တို့မေလာတီစောက်ကြည့်ရအောင်လာမေလာတီမိုင်းစိုးတစ်ခုကိုပြန်မှာနော်နော်မိုင်းစိုးတစ်ခုဒီ၂00နှစ်ခုနဲ့22ခုနဲ့စက်တင်ဘာဦးကြည့်ရအောင်တို့တစ်ဆင့်ချင်းသွားရမှာပါ စစ်တေချာမှုမဟုတ်ဘူးလ <laughs> ေသူတို့လည်းအရှိတရားကိုလက်ခံထားမှာလေမစမတရရတဲ့ဥပဒေနဲ့ငရကတိပြပြတိတာပေါ့တိတာပေါ့မသိစရာမရှိပါဘူးဘာလို့ဘာမစကားပြောတတ်လဲဆိုတော့ဘာမပြေလို့ဘာမပြေမှကြီးလို့ပေါ့ ညဂျင်နာကဒီတရားဥပဒေမန်တိုင်သုံးခုကိုဘယ်လိုညှိနိုင်မလဲဆိုတော့စနစ်ကပဲညှိနိုင်ရမှာ။အဲ့ဒီစနစ်ကိုလည်းအမှန်ကန်ယုံကြည်ပြီးတော့အဲ့ဒီစနစ်ကိုဥษาောင်းတဲ့လူတွေကကိုယ်တိုင်ကလိဇာလိုက်နိုင်တာဘူးလို့အတာ။သူတို့ရဲ့လောက်ရတိုင်းလောက်ရတိုင်းဒီအဲ့ဒီမန်တိုင်ကြီးသုံးခုကိုချိုးပေါက်မဲ့ကိစ္စရရများသူတို့ကိုယ်တိုင်ကမလုပ်ဘူးလို့တဲ့။အဲ့ဒါကိုထောက်ပြနိုင်တဲ့မီဒီယာတွေရှိရမယ်။ထောက်ပြနိုင်တဲ့ NGO အဖွဲ့အစည်းတွေရှိရမယ်။ထောက်ပြနိုင်တဲ့နိုင်ငံတကာအဖွဲ့အစည်းတွေရှိရမယ်။ထောက်ပြနိုင်တဲ့ပြည်သူရှိရမယ်။ ဒီနေပိုလန်နဲ့ EU နဲ့ဖြစ်တာအ í ပြဿနာပဲလေတရားစီရင်မန်နိုင်ကိုထိ ंछ ုပ်ဖို့အတွက်အစိုးရကတရားသူကြီးတွေကိုခန့်ပြီးတော့ဥပဒေပြင်ဖို့လုပ်တဲ့အခါမှာဥရောပကချင်းထောက်ပြတာအဲ့ဒါဒီတရားစီရင်မန်နိုင်နဲ့ဒီအချုပ်ရေးမန်နိုင်နဲ့မြို့ညှိတော့မှာဓာတ်လိုလက်မခံဘူးဆိုတော့ဆန့်ကို깟ပြီးပြောပြီးတော့ဥပိုလန်နဲ့ပြဿနာတက်နေတာအဲ့ဒီအချိန်မှာပိုလန်ကပြောလေ အဲ့တော့မျိုးဥရောပရဲ့ဥပဒေကငါတို့ပိုလန်နိုင်ငံရဲ့ဂျီရင်ဥပဒေများအနေနဲ့မကန့်ကြီးတာလက်မခံဘူးဆိုတာ EU ရဲ့သူ့ရဲ့စံရလက်ဝက်လက်မခံဘူး EU ရဲ့ဥပဒေအများအလုံးကို EU နိုင်ငံကလက်ကိုလက်ခံမှာအဲ့ဒါနဲ့ခုပိုလန်နဲ့ EU နဲ့အငင်းပွားနေတာဒါဆိုမေးစရာရှိတယ်ပိုလန်ကခွဲထွက်မလားခွဲထွက်ခွဲထွက်လို့မဖြစ်နိုင်ဘူးလေ UK ကခွဲထွက်တာ UK ကနိုင်ငံရဲ့သူ့မှာစူပါပါဝါရှိတယ်ပိုလန်စူပါပါဝါမမှမဟုတ်ဘူး ပူလန်ကအခုမှကွန်မြူနစ်စနစ်ကနေ노ထလာစာပဲရှိသေးတယ်အဲ့ဒါကိုအမျိုးသားရေးတွေကဘာမှလို့ပြောရင်အာနာရရဖို့တည်းစိတ်ကူးကြည့်မျိုးပြောနေတာသူ့မှာခွဲထွက်နိုင်တဲ့တိကျတော့တနိုင်ငံရဲ့ယက်တီနိုင်တဲ့ UK လို့ပါဝါမရှိဘူး။ဗြိတိန်က UK ရာသာချက်တည်းသူ့မှာတဏ္ဍာဟရနိုင်ငံဆိုတဲ့နိုင်ငံပေါင်းမျောက်များစွာနဲ့သူ့မှာသူရဲ့ဒီအင်္ဂလိပ်ကိုလိုနီရဲ့အငွေ့အသက်တွေနဲ့သူ့မှာသူရဲ့ပါဝါတိဆောက်ထားတာရှိတယ်မတူဘူးနောက်ခံ background ကြီးမတူဘူး။ တကူပိုလန်မှာရှိတဲ့အမျိုးသားရေးပါတီတွေကလုစားနေတာပဲရှိတယ်။အမေရိကန်ခွဲထွက်ရင်ပိုလန်နိုင်ငံစုံစုံမှာမတူဘူးမတူပါဘူး။အဲ့ဒါကိုဆိုလိုချင်တာ။ဟောတော့ဒီကနေ့တော့ဒီဒီမန်နာကြီးတုံးကူဘလို့ထိန်းကြည့်မလဲဆိုတာကအဲ့ဒီမုန်တိုင်းတုံးတဲ့အကူမှာတစ်ခုတစ်ခုနိုင်နိုင်တဲ့ကိစ္စတွေကိုလုတဲ့လူတွေကလည်းမလုပ်ဘဲရှောင်ဖို့လုပ်တယ်။ထောက်ပြနိုင်တဲ့အခွင့်အရေးတွေရှိရမယ်။ သူမတ်မတဲအမှုစူရောလဲကျွန်တော်ပြောဆိုလို့တတ်နိုင်ဆုံးကိုတတ်ပေါ့။အခုကမတ်တာခိုးတတ်ရမှာဆိုတဲ့ကတော့အင်းစဉ်းစားစရာကြီးပဲ။ဒီမှာမတ်မတ်မတ်တတ်လို့လူတွေကိုအစိုးရကတတ်ခိုင်းနေတာ။ဟိုမှာကြာတော့မတ်တတ်တဲ့လူကိုမတက်ရဘူးဆိုတော့လဲ။ဟောပါတယ်။ယသာဆိုက်တက်ပူတာပြောစရာတွေအများကြီးပါကျွန်တော်တခေတ်ကပြောဆိုလို့ပေါ့။ဟိုတကြားစေုံတတ်တဲတဲကြံမထွက်တဲ့နေရံ။ ညမတရနေမှာတကြဆဲုံသက်တော့အဲ့ဒီတကြအဲ့ဒီတကြအဲ့ဒီကြံတွေကိုပင်နေရာမှာသတ်ဆိုင်ပြေကနေဘယ်လိုတွေဒါမျိုးတွေပြောစီရတယ်ပို့ဟိုလွဲနေတဲ့စီမံကိန်းကြီးအများကြီးပို့အဲ့ဒါတွေအလုံးကြီးခဏတော့ဒီ project ပဲ project ကိုဖြန်ပြီးတဲ့အချိန်မှာနောက်တစ်ခုကအမှန်တိုင်းမပြောရဲတဲ့ပြဿနာပို့ဟိုပေါဘာမဲလို့လုံးတော့မှန်လာပါဖရားလို့တဲ့ခါကျတော့ဒါတွေဖြစ်လာတာပို့ ဒါမှဆက်နေပြတာဟုတ်ပါတယ်။အမေကျွန်တော်မနေ့ကပြောသလိုပဲမေလာမဘာရှိတယ်လဲမဟုတ်ဘူးမေလာကကျွန်တော်တို့ကပွင့်ပွင့်လင်းရသည်သုံးလို့ဘူရမဝင်လေပွင့်လင်းရသည်အဆုံးလေဂျွန်စွေတာမူရင်းဝင်ပြီလေ ဆိုလိုချင်တာကအဲ့ဒါကိုဆိုလိုချင်တာလေမေလာဆိုတာကပွင့်လင်းရသေးဘူးပြောချင်တာ။ဆိုမီလီမိုဒင်းဝင်တော့မှာ။မိုမိုဒင်းဆိုရင်ဒါလူတွေအားလုံးဒီဒါနာဘီလီပြောကြရတာအွားလေးလားကြီးဟိုကျွန်တော်ဒီနိုင်ငံမှာဟုတ်ပါတယ်ဂျက်ဆူစီမန်ကင်းကြီးဟုတ်ပါတယ်။ဟိုပြောချင်တာကဟိုဒီ तो भाई 신 जी များခေါင်းဆောင်အချို့ကဒီကျွန်တော်တို့လိုချင်တဲ့ယာဉ်ရဲ့အရင်ကကျွန်တော်ပြောတာကကျွန်တော်တို့ကဒီဒီပုံပ꼴တူချင်းကိုလုပ်နေတာမဟုတ်လीစနစ်တစ်ခုလုံးကိုပြောင်းလဲပူစာနေတာလीဟုတ်ပါတယ် and uci data အမှန်ပဲလी and uci ကဥဆောင်နေတာလी and uci ကဒါတွေအားလုံးကိုကျွန်တော်တို့ကပြောတဲ့ဒီတိုင်းသားကိစ္စတွေတဲ့ and uci ကဥဆောင်ပြီးဆုံးနေနေတာပဲလीဒါကျွန်တော်တို့ကဒါကျွန်တော်ကကျွန်တော်အမြင်လीねကျွန်တော် stand by ကို tab yar av si le da mae er sitan paw ya le a lo mman mele lo jan ma pyo bu no da pyo lo le me ya bu butu ma a ko ma mman ma bu da u so lo jan e e pyo jin na ga lu dai lu dai ma shi taw myu so shi ma ငါကဘာနိုင်ငံကြီးပြည်ထောင်နာမနေမနေဘူးလေကဘာလူတေရှိတဲ့အတွက်ပြည်ထောင်နာရှိနေမှာပဲဒါမှမဟုတ်ကျွန်တော်တို့နိုင်ငံကလေအာရုံမဆိုင်စရာမရှိပါဘူးသူတက်ဆိုင်ရတဲ့နိုင်ငံเจ้าကြီးဘုံကြီးဌာနတွေကသူတို့သိပါတယ်သူတို့လှုပ်ရှားရှိတာလုပ်တယ်ဘာမစတတ်ဘူးဒီလိုပဲဒါမျိုးကျွန်တော်ပြောသလိုပေါ့လေဒီတက်လို့ရအောင်လေအပြောစောတက်ပါဟိုတက်တင်တာပါလေဒါတက်ကိုမနေ့ကကျွန်တော်ပြောသလိုပဲ သိပေပညာရှင်တွေပြောသလိုပဲကာကွယ်စည်းတစ်ခုတည်းနဲ့ဒီ covid ကြီးကိုမကာကွယ်နိုင်ပါဘူးမတ်တန်အမှာပါပြီးတော့ social distance နဲ့ကပ်ကောကွာနေရမယ်လက်စည်းရမယ်ဟိုကျွန်တော်ကိုရိုင်တော့အခုဒါ၃ချိန်ကျွန်တော်ကာကွယ်စည်းထိုးထားတယ်ကျွန်တော်ပြင်သွား ayım မတ်တပ်ပါလေအရောင်းဆိုးလို့နေတာဒီကျွန်တော်ကိုရိုင်တော့ဒီတက်နေသေးတယ်ဒါတက်ဖို့လိုအပ်တယ်လို့ဆိုတာကိုဆိုးလို့နေတာ တ <laughs> <laughs> ော့ပါတယ်။โมดิ้นカラーก็ไม่เปลี่ยนပါหูเราတို့ก็ชี้เปลี่ยนเนอก็ตัดเลยอ่ะมาดิだじゃあကျွန်တော်ဒီရက်ပိုင်မှာချင်းပြင်နေတဲ့ပတ်သက်တဲ့ဒီတချင်းနေဒီမေးနေတာ ဒီပါစနေကိစ္စတွေကကျွန်တော်မသိပါဘူးအဲဒီဒီဒေါက်တာတက်ကူကူကိစ္စကိုပြောတာတဲ့မဟုတ်မဟုတ်လောက်ဘူးထင်ပါလေကျွန်တော်မသိပါဘူးသူပြောဖို့ဆိုပေတည်းအရလည်းတွေးခွဲတဲ့အခြေအနေတခုမှမရှိပါဘူးကျွန်တော်လည်းလည်းမတွေ့နေတာပဲအလောအမည်တောင်းလိမ်မာယဉ်ကျေးတဲ့အလောအမည်တောင်းဒီပြေဝါးတယ်လူပါဇာရီယာဟူတဖက်ကပုတ်ကမှုတွေဖြစ်မှာပါဒီမဆိုင်ပါဘူး demonura မြို့အတွေးခေါ်တွေလိုမရပါဘူးသူရဲ့လက်ရှိလောက်ရောက်ကိုကြည့်ရမှာအလွန်အမတန်ကောင်းဆောင်ပြီးသားတဲ့ဒီ NUG UK ကိုယ်စားလှယ်အစ်စ်ပါသူပြောဖို့ဆိုပိုကြီးဒါနဲ့ကလူတွေအဆုံးဖြတ်ယူလို့ရပါတယ်ဒါမှຄວဲเสียရလဲမရှိပါဘူး NUG မှာလဲပါမှာຄວဲเสียရအကြောင်းもမရှိပါဘူးဘာလို့ဆိုတော့အားလုံးဒီမူတစ်ခုနဲ့စံတစ်ခုကို깟ပြီးသွားနေတာဖြစ်တဲ့အတွက်ຄວဲเสียရအကြောင်းもမရှိဘူးဒါတွေကတစ်ဖက်ကရှောက်ပြောနေတဲ့ကိစ္စတွေပါ navbar ကပကူကြီးမဆိုင်ပါဘူးဒါကကျွန်တော်တို့အထူးသတိထားရမယ့်ကိစ္စပါပကူကြီးနဲ့ passenger နဲ့ pilot view တွေမဆိုင်ပါဘူးကျွန်တော်တို့တွေအောင်မြင်လာပြီဆိုရင်အောင်မြင်လာတဲ့လူတွေကိုနှီးမျိုးစုံနဲ့သွဆွဲမှုတွေလောက်ကြလိမ့်မယ်ဒါဘာမှမထူးစမ်းပါဘူးဒါပေမဲ့သူတွေလောက်ကြတဲ့ဒီနေ့ဒီမှာ stand point မှာရပ်တည်နေလဲဆိုတာဟုတ်ပဲကြီးရမှာပါဒါကဒီကအောင်မြင်မှုကအရန်များလာတဲ့အခါကြာတော့မျိုးစုံရွှောက်ပြောင်းနေတာပါ ကျွန်တော်တော့ဒီ elo personnelle တိုက်ခိုက်တာကိုလက်မခံပါဘူးကျွန်တော်ဘယ်သူနဲ့မှဆက်သွယ်မရှိပါဘူးကျွန်တော်ဘယ်သူနဲ့မှဆက်သွယ်မရှိပါဘူးဒါပေမဲ့ဒီ personnelle ရဲ့ကိစ္စကိုတော့ကျွန်တော်လက်မခံပါဘူးအာ my hope bubble ကတိုက်ခိုက်မှုတွေပါ อือดิเมคําเอาเสียตะกูกูฮะจเนาะจเนาะจเนาะออเปญมา5ฆากาชีบิတွေ့မူတာဗောနောဒီပွဲတွေมาတွေ့ပူတာတူပြောတာဆိုတာတွေအာလုံးဒီသူ့လူလူမျိုးလူနေတာသူ့လူလူမျိုးมาလူကျင် जा စေလိုရမှာသူပြောပေါ်ဆိုပုံနေနေပညာတက်တကယ်ယဉ်ကျေးတဲ့ဟိုသူပြောတဲ့စကားတွေมาဘောနဲ့နေဒီပါလားအဲ့라မဟုတ်ဗောမဟုတ်ကမဟုတ်កဟုတ်ကတွေပါမဖြစ်နိုင်ပါဟု တို့လေအောင်မြင်ဖို့အဓိကတော့ကြဲတာပါလေဆိုတော့ကျွန်တော်တို့ရဲ့စိတ်ဓာတ်ပဲလေခွက်ချစ်ချင်အန္လာမလဲ never give up ပါအဲ့ဒါကျွန်တော်တို့ရဲ့အသက်သူကြောပါကျွန်တော်တို့ရဲ့စိတ်ဓာတ်ပါ hope on ရငုံကြည့်ကြကြပါငုံကြည့်ကြပဲလေ อ๋ออกุပြည so ်သူတွေပြောပြေ tools, respect, ာနေတယ်ဟိုလူကပါလူတွေဒီလူကပါလို့မလုပ်ပေးတာလဲဆိုတော့ပြည်သူတွေတောက်ပြောနေရင်တကယ်ဥဆောင်နေတဲ့လူတွေကပို့ပြီးတော့လုတ်ပေးချင်มาပေါ့เนาะအဲ့တော့သူတို့လုတ်ပေးနိုင်ဘူးအခွင့်အရေးရတော့မယ်ဆိုပြီးတော့သူတို့ဒီပြုံနေကြတာပေါ့ဘာဖြစ်လို့လဲဆိုတော့ဒီဘုံးတွေကိုအခုလိုအဖန်စီမရှိဘဲနဲ့နိုင်ငံတကာနဲ့ပေါင်းရရောင်းဖို့ဆိုတော့အချိန်ပြင်ဆင်ရတယ်ခင်ဗျာတာနေနေကြီးရတဲ့အဒီအပ်ဒီလိုအပ်အများကြီးလေအဲ့တော့အဲ့ဒါကိုအချိန်ယူနေရတာလေ ရတော့ပြိုနေတာပေါ့ဒါအနော်အမတန်ရည်ကြီးတာဒါကြောင့်ဒီဘုန်းကိုတစ်သက်မှာတစ်ခါဝယ်ဖြစ်အောင်ဝယ်ပြီးပါပြီဒီလိုရလူတွေဝယ်ကျင်နေရလဲကျွန်တော်သိပါတယ်ကျွန်တော်လည်းမကူညီနိုင်သေးလို့ပါဒါပေမဲ့ပြောချင်တာကဘလို့နီးတဲ့ဖြစ်ဖြစ်မရရအောင်ဆက်သွဲကြပြီးတော့ဝယ်ပေးကြပါအလုံးအမတန်ရည်ကြီးတယ်တော်လာရည်နိုင်တဲ့လူများအားလုံးဒီဘုန်းကိုမရမကဝယ်ပေးပါမရရအောင်ဝယ်ပါအလုံးအမတန်ရည်ကြီးတယ် အရာဒီကျွန်တော်တို့အတွက်တကယ်အရေးကြီးတဲ့သမိုင်းဝင်မှတ်တိုင်တစ်ခုပါကျွန်တော်ပြောတဲ့မိုင်းစိုးတခုပါအဲ့ဒါကြောင့်ပြည်အချက်တွေဒီအချက်တွေဒီမိုင်းစိုးတွေမိုင်းစိုးတွေမဖြတ်ပဲနေကျွန်တော်တို့လူချင်းပန်းတိုင်ကိုသွားဖို့ကမလွယ်ပါဘူးဘာမဆိုဖြစ်နိုင်တယ်ဘယ်လောက်ထိမျက်မြန်ကျွန်တော်တို့ဒီဘုန်းတွေဝယ်ပြီးနိုင်မလဲဘယ်လောက်ထိမျက်မြန်ကျွန်တော်တို့ငွေစုနိုင်မလဲဘယ်လောက်ထိမျက်မြန်ကျွန်တော်တို့နိုင်ငံေကာနဲ့ချိတ်ဆက်နိုင်မလဲဘယ်လောက်ထိနိုင်နိုင်ပြည်တွင်းမှာရှိတဲ့အင်အားတွေဘယ်လောက်ထိ ແຮັດທີ່ຕໍ່ລະແມ່ນເລີຍເຈົ້າເນາະກະເຈົ້າເນາະ0ກະຫນີປິລະ100ກະຫນີປິລະ0ພິເອົາເຈົ້າເນາະກະ0ກະຫນີ100ພິເອົາບາລောက်ທີ່ເຈົ້າເນາະທູ້ຕັດໄດ້ແມ່ເລີຍເຈົ້າເນາະກະເລີຍເຈົ້າເນາະສວຍຊາເຈົ້າເນາະກະເລີຍສວຍແຕ່ເອລູນະຄູ່ອຽປາຍຕົວມາທີ່ງຽມປາຍນະຄູ່ອຽປາຍແຕ່ມາເອຫະດີອ່າລົງບໍ່ບໍ່ມຸດດີເອອະຍາທີ່ບໍ່ມາມຸດດີເຈົ້າເຈົ້າເນາະມື້ນີ້ກະບອກໂຕລູ no လေလူရဲ့စီဒောက်စစချင်းတောက်ဒါကြောင့်ဒီနေ့ဒီနေ့အမျိုးသမီးများဆိုင်ရာဒီညှိမှန်းနေဆက်ရေဘူးလားဒါဒီအပြိဖို့ထောက်ခံရမှာကိုကိုတိုင်းလေလေအားမအဒီအမျိုးသမီးများတွေအားနေတဲ့လူတွေကိုမတရားလုပ်နေတာကိုအားလုံးစန့်ကျင်ရမှာအမှန်ပါတော့ဒီလူတန်းစားဒါလက္ခဏာပေါ့အပြိဖို့လက္ခဏာပါဒီငူကလေးကမြန်မာနိုင်ငံရှယ်ယာကိုအနည်းဆုံးရအနည်းဆုံးရထားတာငူကလေးကမြန်မာနိုင်ငံမှာရှိတဲ့ဒီဒီတိုင်ပြေတိုင်ပြေရတဲ့ဒီဌနာတွေရရှယ်ယာတွေကိုအနည်းဆုံးဖွံ့ဖြိုးမှုအနည်းဆုံးရထားတာ ပေါ်နေလူတန်စားပဲအလုတ်ကင်လည်းမဖန်တီပေးတာဘူးအိမ်မှာစက်ရုံတွေလည်းလာမဆောက်ပေးဘူးမဆောက်ပေးနဲ့ပြည်သူတွေကဘယ်မှာအလုတ်တရှာမှာလဲအဲ့ဒီပြည်သူတွေအလုတ်ရဖို့အလုတ်ကင်ဖန်တီပေးဖို့အလုတ်သမားဝင်ကြီးထားတာဖွဲ့ပြီးအလုတ်မလုံတာဘူးလေအဲ့ဒါကိုအစိုးရကလုပေးရမှာပြည်သူအစိုးရကအဲ့ဒါကိုလုမှာသမ္မတဂျိုးပိုင်နာတစ်ချိန်လုံးด่าဘူးပြောနေတာရရှိရာကိုတိုင်းပြည်အုပ်ချုပ်တဲ့လူတွေကမလုပေးနိုင်ဘူးပြည်သူကဘလို့လုံတတ်မှာလဲ ဒီနေရီမှာဆက်ရုံလေလာမပွင့်ပေးနဲ့နေရီမှာအလုတ်ကိုင်းလာမဖန်ပြီးပေးနဲ့ဘလို့လုံးလာလုံးမလဲနေရီမှာသူတို့ကလုတ်ချင်ပါသူတို့ပဲလာတယ်သူတို့နေရေကဒီဒီမြစ်ဒီချောင်းလေးကိုလာပြီးတော့ရေကာတာလုပ်ပြီးတော့သူတို့လှည့်စစ်ရောင်းစားဖို့ပဲလာတာအဲ့နေမြစ်ဒီဖွံ့မြူတူတဲ့မှုဘာမှလာမလုပ်ပြဘူးပြောချင်တာပြည်သူတွေကကိုယ့်ကိုရှာဖွေစားသောက်နေရတာကိုယ့်အကူရောင်းဝယ်ဖောက်ကားနေရတာအဲ့ဒါမှအစီအမပြေလို့ပြည်သူကနေဆက်တွေကိုထွက်ပြေးပြီးတော့သူများနိုင်ငံမှာအလုပ်သလုံးနေရတာအဲ့ဒါအမှန်ပါအစကားကိုအပြည့်အဝလက်ခံတယ်ဒေါနေလူသားကစာကန်စားနေရတာအမှန်ပဲ အဲ့တော့ကျွန်တော်တို့ကပြောင်းပြားလာမှာဒါနိုင်ငံလုံးမှာရှိတဲ့အဲ့ဒါတော့တက္ကသိုလ်တိုင်းကိစ္စနဲ့လည်းပါသွားပြီလေတနိုင်ငံလုံးမှာရှိတဲ့လှဲနေလေအောင်မြင်းဆောင်မဲ့ကြဗေဒေတာမျိုးတွေဒင်းကြီးတိုးတက်ဖို့အလောက်ကံ့နေရဖို့အတွက်စီးစနစ်ကြကြဖက်ဒရယ်စနစ်နဲ့အတူမြို့နယ်အုပ်ချုပ်ရေးတွေရတဲ့စင်မြို့နယ်ကိုယ်တိုင်ကအုပ်ချုပ်ပြီးသူ့မြို့နယ်ကိုသူဖွင့်မြို့အောင်ပြေလုံးမှာဘိုဟိုကဘျူရိုကရေစီရန်ရည်ရည်နဲ့ဆိုဘိုဟိုကလူတွေပဲအကုံစားကုန်မှာပြောချင်တာကမြို့နယ်အစိုးရကလည်းအပြေဝါသူ့မြို့နယ်မှာသူလမ်းဖောက်တာကားပောက်လို့ကဘတ်ဂျက်ယူတော့သူလောက်သွားမှာ เอาสุดละอะอะมาดิสนิเน่ကိုကျွန်တော်တို့ကသွားပို့ကြူစားနည်းအဲ့ဒါဒီမိုစီစနစ်ပဲ။ဒါပေမဲ့ကျွန်တော်တို့ဒီမိုစီမှာလို့ပေါ့เนาะလက်ဝဲကြီးလည်းရကြီးပဲဘူဟူကြီးစင်တာကြီးအများကြီးတော့ရှိတာပေါ့လေ။ဒါမဲ့အားလုံးဒီကောင်းတဲ့စနစ်ပါ။မဖြစ်နိုင်လို့ပေါ့ကုလသမဂ္ဂကယူကော့ပဲလုတ်ရေလို့မရလို့ပေါ့။ရရင်ကမ္ဘာမှာအနာရှိနေပျောက်သွားတော့ဂျာလာပြီ။ အဓိကတေယုရရှားကငကွက်နေတာလေသူကိုယ်တိုင်းအာနာရှင်ဖြစ်နေတော့သူကုလသမဂ္ဂပါအဓိကကကုလသမဂ္ဂအီချင်းငါးဂျင်းငါးအပြဒနာအိတေယုရရှားပဲအဲ့တော့ဒီမိုဒီစနစ်အတွက်ပြောတာနော်တခြားနိုင်ငံရှားကြအောင်မပြောဘူးသူတို့ကသူတို့ကိုယ်တိုင်းအာနာရှင်ဖြစ်နေလို့ဘယ်လို့မလုပ်မရအောင်ဖြစ်နေလဲဘာပါလဲကျွန်တော်တို့အောင်မြင်အောင်ပါအောင်မြင်ဖို့လေလူတိုင်းကြိုးစားနေတာပါပဲအဲ့တော့ကျွန်တော်အချိန်လေးနေပါ bi အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့ဒီအမေးဖြေလေးကိုဒီပြောဆူဆွေးနွေးပေးတာကိုကျေးဇူးတင်ပါတယ်ကျွန်တော်ပြောပြတာပါတို့တော့မရွေးစေရမှရှိပါဘူးတို့အ мян စုံအာနာကိုလွှဲပေးဖို့ဖန်စီထားတဲ့ခေါင်းဆောင်တွေအကုန်လုံးတော့အောင်စားစုကြီးပါဝင်သမနာဦးမြင့်ပြိုင်မေကိုပြန်လှုပ်ပေးဖို့တို့လက်ထက်ကအာနာပြန်ပေးဖို့တို့ကတို့ရဲ့အေးစေးပြန်နေဖို့အဲ့ဒါဆိုရင်တော့မြန်မာနိုင်ငံကြီးငင်းချမ်းနဲ့အ мян စုံပြီးသွားမှာတို့တော့မရွေးချယ်စရာမရှိပါဘူး အနာဂုတို့ကခေါင်းစက်မှနေပြီဆိုရင်တော့လေကြာမှာပေါ့ဟောပါသေး။အားလုံးကိုကျေးဇူးတင်ပါတယ်။ဖြတ်သိမ်းဖို့ကြိုးစားနေတာဖြတ်သိမ်းလို့မရသေးလို့ပေါ့။ကြိုးစားနေတယ်မရသေးပါဘူး။အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုမင်္ဂလာပါ။ကြီးတို့ကနိုင်ကုန်နိုင်ရမီနိုင်လဲနိုင်တယ်ပါဘူး။ Jesu tem